ပါခင်ဗျာကျွန်တော်အခုပြောပြပြီးမဲ့အကြောင်းအရာလေးကတော့ကျွန်တော်တို့တရိတ်ဆန်နေရဲ့ activity pattern နဲ့ overlap ကိုဘယ်လိုမျိုးတွက်လဲဆိုတဲ့ဟာကိုပြောပြပေးမှာပဲဖြစ်ပါတယ်အခုကျွန်တော်ကတော့ R မှာတွက်ပြသွားမှာပဲဖြစ်ပါတယ်အဲ့တော့ activity pattern ဆိုတာကအကြမ်းမြင့်အနေနဲ့ပြောရလို့ရှိရင်ဒီတရိတ်ဒီအကောင့်လေးတစ်ကောင်ကပေါ့နော်ဟိုနေ့ဘက်မှာအများဆုံးထွက်တာလားညဘက်မှာအများဆုံးထွက်တာလားဒါမှမဟုတ်လို့ရှိရင်ဟိုမွန်းတဲချိန်တို့ဘာလို့မှအများဆုံးထွက်တာလားပေါ့နော်ဒါလေးကိုကျွန်တော်တို့ကဟို graph ကလေးနဲ့ကြည့်မှာပဲဖြစ်ပါတယ်အဲ့ဒါလေးကိုကြည့်ခြင်းအပြင်ဒီတရိတ်ဆန်တစ်ကောင်ကညဘက်မှာactive ဖြစ်တာပေါ့เนาะ activity pattern ဆိုတော့ကျတော့ active ဖြစ်တာလားဒါမှမဟုတ်ရင်အဲ့လိုမျိုးပေါ့เนาะသူ့ရဲ့ဘယ်အချိန်မှာ active ဖြစ်ဆုံးလဲကိုသိတဲ့အခါမှာကျွန်တော်တို့က management ကို conservation ကိုလုပ်တဲ့အခါမှာဒီဟာလေးကတော်တော်လေးကိုအသုံးဝင်တယ်ပေါ့เนาะဒီတရိတ်ဆန်တစ်ကောင်ကို focus လုပ်ပြီးတော့ management လုပ်တော့မယ်ဆိုရင်သူ့ရဲ့ activity pattern ကိုသိတာနဲ့ဟိုမှာ neighbor ဆိုရင်တော့အများဆုံးထွက်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ management plan တွေပါရေးရတဲ့အချိန်ကြာလို့ရှိရင်ဒါလေးကအသုံးဝင်တယ်ပေါ့เนาะပြီးတော့နောက်တစ်ခုကပေါ့เนาะဒီ activity overlap ကြတော့ကျွန်တော်တို့ကအကောင်နှစ်ကောင်လိုတယ်ပေါ့เนาะဒီ activity ဆိုရင်ဥမာပေါ့ကျွန်တော်တို့overlap ကြတော့အများဆုံးသုံးတဲ့နေရာရအောင်ပါမှာ predator နဲ့ prey ပေါ့နော်ဆိုတော့ predator ကတော့ဟိုစားတဲ့ဘာလို့ပြောမလဲ prey ကိုစားတဲ့ကောင်ပေါ့နော် predator ဆိုတော့အသားစားတဲ့ကောင်ကြီးကဒီဟိုကောင် prey တွေကိုသူတို့ဘယ်အချိန်မှာ active ဖြစ်တဲ့အချိန်စားကြလဲပေါ့ဥမာ predator ညဘက်မှာ active ဖြစ်တယ်ဆိုတော့နော်ညဘက်မှာအရန်ထွက်နေတယ်ပေါ့နော်အဲ့ဒီအချိန်မှာဆိုလို့ရှိရင် prey တွေကဒီ predator တွေကိုရှောင်ကျင်တဲ့အတွက်ကြောင့်မို့လို့နေဘက်မှာထွက်ပါလာပေါ့နော်ဒါမှမဟုတ်လို့ရှိရင် predator ကိုမရှောင်ဘဲနဲ့အဲပေါ့ညဘက်မှာပဲလိုက်ထွက်မယ်ဆိုလို့ရှိရင်ဒီ predator နဲ့ prey နဲ့သူတို့တကောင်နဲ့တကောင်နဲ့ဆက်ဆက်မှုကအချိန်အားဖြင့်တန်ပိုးတဲ့အရာချိတ်ဆက်မှုကတော်တော်လေးကိုအားကောင်းနေလို့ပြောရမှာဖြစ်ပါတယ်။အဲဒီသဘောလေးတွေကိုတိဖို့အတွက်ဆိုလို့ရှိရင်တော့ဒီ analysis ကတော်တော်လေးကိုအသုံးဝင်နေလို့ပြောရမှာဖြစ်ပါတယ်။အဲတော့ဒီ analysis ကိုကျွန်တော်တို့အားနဲ့မစခင်မှာကျွန်တော် data sheet လေးကို prepare လုပ်ဖို့လိုအပ်ပါတယ်။အဲတော့ကျွန်တော်တို့ရဲ့ data sheet ပုံစံကတော့ဒီပုံစံလေးဖြစ်ပါမယ်။အဲတော့ဒီ data sheet ပုံစံကပထမဆုံး column ပေါ့နော်။သူကအဓိကကျွန်တော်တို့ကတိုင်းကသူကအချိန်မှာဘယ်လောက်ဘယ်လိုထွက်တာလဲဆိုတော့သိချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်က species name နဲ့အချိန်လေးနှစ်ခုပဲလိုပါတယ်ဒီနှစ်ခုပိုင်းကိုရပါပြီကျန်တဲ့ DB ရဟာတွေကတော့ကျွန်တော်ကတက်တက် information ထည့်ထားပြီးတာပေါ့နော်အဲ့တော့ကျွန်တော်ကတစ်ချက်ကြည့်ကြည့်မယ်ပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်က site ဆိုတဲ့ဟာလေးကကျွန်တော်ကဒီမှာဆိုရင်ကျွန်တော်က site ကိုဘယ်နှစ်ခုလောက်ထားလဲသိချင်ရင်ကျွန်တော်ကဒီမှာ20နဲ့20ထင်တယ်ကျွန်တော်လောက်ထားတာလေအဲ့တော့ကျွန်တော်ဒီဟာလေးနဲ့တစ်ချက်ကြည့်လိုက်မယ် site မှာဘယ်နှစ်ခုလဲဆိုရင် site က site 20ကျွန်တော်ကစာပြီးကောက်ထားတယ်ပေါ့နော်ဥပမာပေါ့နော် site 20ကိုစာပြီးကောက်ထားတယ်site 20ကိုစာပေးကောက်ထားတဲ့အချိန်မှာဒါကတော့ site number 1ပေါ့နော်ဒီရှိရှိမယ်ဒါကတော့ site number 2ပေါ့နော်အောက်ဒီရှိမယ်ပေါ့နော်ပြီးရင်3 4 5အစင်တိုင်းလာမယ်ပေါ့နော်အဲ့တော့အဲ့လိုရှိမယ်ပေါ့အဲ့တော့ site number 1ကိုစာပေးကောက်ထားတဲ့အချိန်မှာဥပမာအနေနဲ့ site number 1ကိုစာပေးကောက်တဲ့အချိန်မှာကျွန်တော်က tiger နဲ့လက်ပတ်ကိုမိတယ်ပေါ့နော်တခြားကောင်ကြီးလည်းမိမယ်ပေါ့နော်ဒါပေမဲ့ tiger ကဘယ်နှခါမိလဲဆိုလို့ရှိရင်ဒီမှာဆိုရင်9ခါမိတယ်ဒီမှာဆက်ပြီးတော့ပေါင်းမယ်ဆိုလို့ရှိရင်9ခါဆိုတော့အလုံးပေါင်း16ခါမိတယ်ပေါ့နော်လက်ပတ်ကတော့တစ်ခါပဲမိတယ်ပေါ့နော်ဒါက site number 1မှာ tiger နဲ့လက်ပတ်မိတဲ့အချိန်လေးပေါ့နော်အဲ့လိုမျိုးပဲ site number 2မှာလည်းဘယ်လိုမျိုးမိတယ်ဆိုတာကိုကျွန်တော်ကရေးထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီ information ရဖို့ဆိုရင်ကျွန်တော်ကကင်မရာ track ကနေပြီးတော့information လိုတယ်ပေါ့နော်အခုအဲ့ဒါဆိုရင်ကျွန်တော်တို့ကကင်မရာ track ကနေပြီးတော့ဒီ site number 1မှာတော့ဘာတွေမိတယ် site number 1မှာ tiger မိတယ်လက်ပတ်မိတယ်ပေါ့နော်နှစ်မှာတော့ဘာတွေမိတယ်ဆိုတော့ကျွန်တော်တို့ဒီတိုင်းလေး data ထည့်လိုက်ပေါ့နော်ပြီးရင်အဲ့ဒီပုံဒီမှာတခါတည်းကျွန်တော်တို့ကဘာသေးလဲဆိုလို့ရှိရင်သူကဘယ်အချိန်မှာမိလဲဆိုတဲ့ time series လည်းပါတယ်ပေါ့နော်အဲ့တော့ကျွန်တော်က example ဟို camera track ဓာတ်ပုံလေးတွေပုံပြမယ်ပေါ့နော်ဒီဟာကကျွန်တော် internet ကနေပြီးတော့ download ဆွဲထားတာပါအဲ့တော့ဒီဟာက photo credit ကဒီ link မှာသွားကြည့်လို့ရပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒါနမူနာပေါ့နော်နမူနာကင်မရာ track ပုံမှာဆိုရင်ကျွန်တော်တို့ကပုံမှန်အဖြစ်တော့ဒီအောက်မှာကင်မရာ track ဘယ်အချိန်မှာရိုက်တယ်ဆိုတဲ့ဟာလေးပါတယ်ပေါ့နော်အခုမှဒီကောင်လေးဆိုရင်ဒီမှာ7:15မှာရိုက်ထားတယ်ပေါ့နော်မနက်ခင်း AM ဆို7:15မှာရိုက်ထားတယ်ရိုက်ထားတဲ့အချိန်က4:15ရက်ပေါ့နော်4:15ရက်2019မှာရိုက်ထားတယ်ပေါ့နော်ဒါကတော့ temperature ပေါ့နော်ဥမာ 9 degree Celsius လောက်ရှိတယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ဒီအောက်ကြည့်ကြပြီကျွန်တော်ဒီ7:15ဆိုတဲ့အချိန်လေးတွေကို extract လုပ်လိုက်ပြီးလို့ရှိရင်ကျွန်တော်ကဒီ B မှာထည့်လိုက်မယ်ပေါ့နော်အဲ့တော့ပုံတစ်ပုံချင်းစီအောက်မှာဒီလိုမျိုးလေးထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်က species နဲ့ camera time ဆိုတဲ့အချိန်လေးရိုက်ပေါ့နော်ဒီအချိန်ကဒီမှာဆိုလို့ရှိရင်တော့7:15ဆိုတဲ့ဟာမျိုးပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီကင်မရာတိုင်းကကျွန်တော်ကဟို time format နဲ့ဖြစ်နေတာပေါ့နော်အဲ့ time format ကိုကျွန်တော်ကဘာပြောင်းပြီးဖို့လို့လဲဆိုတော့ကျွန်တော်က data တွက်မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ time format ကိုကျွန်တော်ကဟွာပေါ့ဘာပြောင်းပြီးရမလဲဆိုလို့ရှိရင် number format ပြောင်းပြီးဖို့လို့ရပေါ့နော်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော် copy ကူးလိုက်မယ်ပေါ့နော်ကျွန်တော်အကုန်လုံး copy ကူးလိုက်မယ်အကုန် select ပေးမယ် select မှတ်လိုက်မယ်ပေါ့နော်ဆက်လက်မှတ်လိုက်ပြီပေါ့နော်ဆက်လက်မှတ်ပြီးကျွန်တော် copy ကူးတယ် copy ကူးပြီးဒီမှာပြန်ရေးတော့မယ်ဆိုလို့ရှိရင်ကျွန်တော်ကဟောပေါ့ဒီမှာလာပြီးတော့ home ထဲမှာကျွန်တော်ကဒီမှာ space ခံမယ်ပေါ့နော် space ခံတဲ့အချိန်မှာ space ကိုကျွန်တော် space value နဲ့တော့ခံမယ်ပေါ့နော် space value နဲ့ကျွန်တော်နှိပ်လိုက်မယ်
base value နဲ့နှိပ်လိုက်တာ ਨੇ तू อ่ะအဖြေရသွားပြီဗောနော်ဒီရကကျွန်တော်တို့ကဒီတိုင်းကကြတော့ဒီတိုင်းရဲ့သဘောတရားကကြတော့ तू อ่ะဟွာဗောဟိုတနည်းကို24နာရီ format နဲ့တွားရတာဗောနော်ဒီ base value နဲ့ချလိုက်တဲ့ဟာတော့ဒီတိုင်း format ကိုကျွန်တော် number အနေနဲ့ပြောင်းလိုက်တာဗောနော်ဟို number တွေဘလောက်ဆိုပြီးပြောင်းလိုက်တဲ့သဘောပဲဖြစ်ပါတယ်အဲ့တော့ဒီမှာတစ်ချက်ကြည့်ကြည့်မယ်ဗောနော်တိုင်းမှာဆိုလို့ရှိရင်ဒါကျွန်တော် number တွေဖြစ်သွားပြီဗောနော်အဲ့တော့ကျွန်တော်တို့လိုချင်တဲ့ဟာကဒီပုံစံတိုင်းပဲဗောနော်သူကဟို3ညအနေတက်ချားထဲမှာရှိနေတယ်ဗောနော်ဒီ number တွေအကုန်လုံးဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီကင်မရာတိုင်းဗောနော်ဒီမှာပြရတဲ့ဒီကင်မရာတိုင်းကိုကျွန်တော်ယူတက်မှာမဟုတ်ပါဘူးကျွန်တော်ဒီဟိုလေးတစ်ချက်ဖြတ်လိုက်ပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီကင်မရာတိုင်းကိုယူတက်မှာမဟုတ်ပါဘူးဒီတိုင်းကိုပဲယူတက်မှာပါဘာလို့ဆိုလို့ရှိရင်ကျွန်တော်ကအာမှာသွားပြီးတော့ data သွင်းတဲ့အခါမှာဒီတိုင်းကပဲဟိုကျွန်တော်တို့တွက်တဲ့အခါမှာအဆင်ပြေမှာမဟုတ်လို့ဒီလိုလေးပြောင်းပြတာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ data sheet ပေါ့နော်ဒီ activity pattern ကိုတွက်မယ်ဆိုရင် data sheet ကဘယ်လိုရှိရဲဆိုတာကိုနားလည်မယ်လို့ထင်ပါတယ်အဓိကတော့လူတာကတော့ species နဲ့တိုင်းနဲ့ပေါ့နော်ဒီတိုင်းနဲ့ဖြစ်ပေမဲ့ကျွန်တော်ကဒီတိုင်းကိုဒီတိုင်းသုံးလို့မရတဲ့အတွက်ကြောင့်မလို့ဒီမှာဟို number အနေနဲ့ဟိုဒီ home မှာ page ကိုဘာနဲ့ချမလဲဆိုလို့ရှိရင်ဆိုပါတော့နော်ဒီမှာဆိုရင် page value ပေါ့နော် page value နဲ့ချတာပါဟုတ်ပါပြီအဲ့ဆိုကျွန်တော်ကဒီ data sheet ပုံစံကိုနားလည်ပြီးပေါ့နော်အဲ့တော့ကျွန်တော်ဒီ data sheet ကိုကျွန်တော်ကလုတ်ပြီးလို့ရှိရင် CSV file နဲ့ save ရမယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်ဒီအပေါ်မှာ save as လေးပါတယ်ပေါ့နော် save as ဆိုတာလေးကိုနှိပ်လိုက်တယ်နှိပ်ပြီးရင်ကျွန်တော်ကဘာမှ save မလဲဆိုရင် desktop ထဲက code and data ထဲမှာအသွား save မယ်ပေါ့နော် desktop ထဲမှာမှကျွန်တော်ဘာမှထည့်ထားလဲဆိုရင်ကျွန်တော် training ထဲမှာထည့်ထားတယ်training နဲ့ code and data ပေါ့နော် code and data ထဲမှာကျွန်တော်ကဘာအနေနဲ့ save မလဲဆိုရင် csv ပေါ့နော် comma delimited ပေါ့နော်အဲ့ဒါလေးနဲ့ကျွန်တော် save မယ်နာမည်ကိုကြတော့ကျွန်တော်ကဘာပေးလိုက်မလဲဆိုလို့ရှိရင် ecdipinty လို့ activity လို့ကျွန်တော်နာမည်ပေးလိုက်ပါဘောနော်ပြီးရင်ကျွန်တော် save လုပ်လိုက်ပါပြီဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ data sheet ကိုအအောင်မြင်မြင်ကျွန်တော်တို့ကဟို save လုပ်နိုင်သွားပြီပဲဖြစ်ပါတယ်ဟို data sheet ရပြီပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ကိုဟိုဘက်ကိုသွားကြည့်မယ်ပေါ့နော်ဒါဆွမ်းနာပြတဲ့ပုံလေးပါအဲ့တော့အခုဒီမှာကျွန်တော်က activity pattern ကို activity pattern နဲ့ overlap ကိုတွက်ပြမယ်ပေါ့နော်အဲ့တော့ပုံလေးမြင်တဲ့အချိန်မှာတော်တော်လေးရှင်းလင်းသိသွားမှာပဲဖြစ်ပါတယ်အဲ့တော့ activity pattern ကို overlap ကိုကျွန်တော်က overlap package နဲ့တွန်းရပါမယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီ paper လေးကိုကြည့်ပြီးတော့ဒီ paper လေးရဲ့ example အတိုင်းကျွန်တော်ကလုပ်ပြရတာဖြစ်ပါတယ်ဒါကတော့ overlap အတွက်ပေါ့နော် overview of the overlap package ပေါ့နော် overlap package ရဲ့overview သူတွက်ပြရတဲ့အတိုင်းလေးကျွန်တော်ကဒီမှာဆိုရင်တဆင့်ချင်းစီပါတယ်ပေါ့နော်တဆင့်ချင်းစီဘယ်လိုလုပ်တယ်ဆိုတာကိုပါတယ်အခုကျွန်တော်ကဒီလိုပုံစံလေးရအောင်တွက်မှာပေါ့နော်ဆိုပါတော့အခုဒီမှာဆိုလို့ရှိရင်ဒီကောင်က6နာရီမှာသူကဒါ active ဖြစ်တယ်ပေါ့နော်ဒီထိတ်ဆုံးရောက်နေတဲ့ဟာလေးက active ဖြစ်တယ်လို့ပြောတာပါ6နာရီမှာ active မနက်ခင်း6နာရီမှာ active ဖြစ်တယ်လို့ညက်နေကြလို့ရှိရင်လည်း6နာရီပတ်ချလဲမှာ active ဖြစ်နေတယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီကောင်ရဲ့ activity pattern ကိုကျွန်တော်ကြည့်လိုက်တာနဲ့တနေ့တာမှာဆိုရင်ဘယ်လိုမျိုးဖြစ်နေတော့သိနိုင်တယ်ပေါ့နော်သူ့ရဲ့အနေဆုံး active ဖြစ်မှုအနေဆုံးချိန်ကတော့နေ့လည်ခင်း12နာရီပေါ့နော်ဒီကောင်ကတော့သူက tiger ဖြစ်မှာပေါ့နော် tiger ပေါ့နော်ဆိုတော့ဒီ paper လေးမှာလည်းအသေးစိတ်လာပြီးဖတ်လို့ရတယ်ပေါ့နော်ပြီးရင်ဒါကတော့သူ့မှာပုံစံလေးတွေပေါ့နော်ဒါကတော့ activity pattern ဒီအစ်စ်ပေါ့နော်တချောင်းနေပဲဒီမှာပါသေးရင်ဒါ activity pattern ပေါ့နော်ဟုတ်ပြီအဲ့မှာ overlap ကိုသွားမယ်ဆိုရင်ကြတော့ဒီမှာ overlap ပေါ့နော်ဒီမှာဆိုရင် tiger နဲ့ macaca နဲ့ပေါ့နော်ဒါမြောက်ပေါ့နော် macaca ကတော့မြောက်ပေါ့နော်မြောက်နဲ့ tiger နဲ့ကဘယ်လိုမျိုးဆက်ဆက်နေလဲဆိုလို့ရှိရင်ဒီမှာ tiger ကမြင်းဖြောင်းတိုင်းပေါ့နော် tiger မြင်းဖြောင်းတိုင်းဆိုဒီဖြောင်းနေတဲ့ tiger ပေါ့နော်အဲ့တော့ macaca ဆိုလို့ရှိရင်ဒီအဆက်ဆက်ဆက်တော်တော်တော်လေးနေတဲ့ macaca ပေါ့နော်အဲ့တော့သူတို့နှစ်ခုကဘယ်လောက်ထိဆက်ဆက်နေလဲဆိုရင်ဒီ shape နဲ့ gray shape လေးနဲ့ခြေထားတဲ့ဟာကသူတို့ overlap ဖြစ်နေတဲ့ pattern ပေါ့နော်အဲ့တော့ကြောင့်မလို့ဒီကောင်နှစ်ကောင်ကိုသွားကြည့်တဲ့အခါမှာဒီကောင်နှစ်ကောင်ကဟိုထားပါတော့ tiger predator macaca prey ဆိုလို့ရှိရင် तू ကဟိုဒီ macaca ကဒီ tiger ရဲ့ရန်ကိုဘယ်လိုမျိုးရှောင်နေလဲဆိုတာမျိုးပေါ့နော်အခုဒီမှာဆိုလို့ရှိရင်ဟို तू က percentage လေးနဲ့ထွက်လာပြီပေါ့နော်ဘယ်လောက် percentage လောက်ထက်နေတယ်ဆိုတာမျိုးလေးသိရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဟိုတိတိကျကျလေးကိုပြောလို့ရတယ်ပေါ့နော်ဒီကောင်နဲ့ဒီကောင်ကတော့ဘယ်လောက်လောက်ထိအချိန်အရ temporary cd အရဆိုရင်ဘယ်လောက်လောက်ထိ overlap ဖြစ်တယ်ဆိုတာကိုပြောလို့ရပါတယ်အဲ့တော့ဒီမှာဆိုရင်နှစ်ခုပါတယ်ပေါ့နော်ပထမတစ်ခုကတော့ activity pattern ဒီလိုတစ်ချောင်းလေးနဲ့ဆွဲထားတဲ့တစ်ကောင်ချင်းစီရဲ့ activity pattern ပေါ့နော်ဟုတ်ပြီဒီလိုမျိုးနှစ်ခုထပ်သွားပြီဆိုရင်တော့ overlap ပေါ့နော်သူကဘယ်လောက်နဲ့ဘယ်လောက် overlap ဖြစ်တယ်ပြီးရင် shape လေးနဲ့ခြေထားရပေါ့နော်ကျွန်တော်အခုဒီ paper လေးကိုကျွန်တော်ကဟိုတဆင်ချင်းစီဒီ paper လေးမှာပါတဲ့ code တွေတစ်ခုချင်းစီလုတ်ပြတော့မှာပေါ့နော်အဲ့တော့ကျတော့ဟိုဒီက live လုတ်တဲ့သူတွေအနေနဲ့ကျတော့လေဒီ paper လေးကိုအသေးစိတ်ဖတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော် link လေးပို့ပေးပါမယ်download ဆွဲပြီးတော့အသေးစိတ်ဖတ်လို့ရပါတယ်ကျွန်တော်ကတော့ဒီ paper ကိုနားလည်အောင်ပြန်ပြီးတော့ဟိုအကုန်လုံးနားလည်အောင်ပြန်ပြီးတော့ရှင်းပြရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ code ကလေးကိုချက်သွားကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့တစ်ချက်စမယ်ပေါ့နော်အဲ့တော့ကျွန်တော်တို့က R ကိုအခုကျွန်တော်က beginner အတွက်ယူရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ analysis ကတော့နည်းနည်းလေး advanced back ကိုသွားနေလိမ့်မယ်ပေါ့နော်ဒါပေမဲ့ဟိုစိတ်မပူပါနဲ့ကျွန်တော်တို့ဟုတ်ပါတဖြည်းဖြည်းပဲလေ့လာသွားကြမှာပေါ့နော်အခုကျွန်တော်ဒီဟာလေးကိုအတက်နိုင်ဆုံးရှင်းရှင်းလင်းလင်းဖြစ်အောင်တော့ကျွန်တော်ပြင်ဆင်ပေးရတယ်ပေါ့နော်အခုကျွန်တော်စကြည့်ကြမှာပေါ့နော်
စကြည့်မယ်ဆိုလို့ရှိရင်အခုပထမဦးဆုံးကျွန်တော်တို့ကအားကိုစမယ်ဆိုရင် beginner တွေအတွက်ကိုကျွန်တော်အမြဲပြောတာကအဆင့်5ဆင့်ရှိတယ်ပေါ့နော်ကျွန်တော် data set ကို prepare လုပ်ပြီးသွားပြီအဲ့တော့အဆင့်5ဆင့်ကိုဖြည့်ရမယ်ပေါ့နော်ပထမတစ်ခုကကျတော့ set working directory ပေါ့နော်အဲ့တော့ကျွန်တော်ပထမဦးဆုံးဒီမှာ number 1အဆင့်ကိုစလုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဆောင်းအောင်မှာကျွန်တော်ရဲ့ data sheet လေး activity ဆိုတဲ့ data sheet လေးကိုကျွန်တော်ဘယ်မှာသွား save လုပ်ခဲ့လဲဆိုလို့ရှိရင် desktop တွေက training တွေကအကုန်တန်ဒီတိုင်းမှာ save ခဲ့တယ်ပေါ့နော်အဲ့တို့ကြောင့်မလို့ကျွန်တော်ဒီကနေသွားမယ် session ကိုသွားမယ် set working directory သွားမယ် choose directory သွားမယ်ပေါ့နော်ပြီးရင်ကျွန်တော်က desktop ကိုသွားမယ် desktop ကိုသွားမယ်ပြီးရင်ဒီမှာ training ကိုသွားမယ်အာပြီးရင် code and data ပေါ့နော်ပြီးရင်အဲ့ဒါဆိုရင်ကျွန်တော်ရဲ့ activity လေးကဒီမှာရှိနေတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော် open လုပ်ရအောင်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် set working directory ဒီမှာကျွန်တော်အအောင်မြင်ပြီးသွားပြီပေါ့နော်လုပ်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ activity pattern နဲ့ overlap ကိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာ package လို့လဲဆိုရင် overlap ဆိုတဲ့ package ကို install လုပ်ဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ overlap package ကိုဘာလို့ install လုပ်ရမလဲလို့မေးလို့ရှိရင်အရင်ကပြောခဲ့တဲ့အတိုင်းပဲကျွန်တော် internet မှာ animal activity pattern ကိုဘယ်လိုလုပ်မလဲဆို activity pattern နဲ့ overlap in r ဆိုပြီးရှာလိုက်လို့ရှိရင်ဒီ overlap package ကိုသူက recommend ပေးတယ်ပေါ့နော်ဒီ package ကတော့ဒါလေးကိုတွက်လို့ရပါတယ်ဆိုတဲ့ကြောင့်မလို့ကျွန်တော်ဒီ install ဒီ package ကိုဒုတိယအဆင့်အနေနဲ့ install လုပ်ပါမယ်ခဏစောင့်ပါမယ်ဒီ run နေတော့ရှိပါသေးရဲ့ပြီးရင်တော့ကျွန်တော်တို့ကဒီဟာလေးကို library ခေါ်မယ်ပေါ့နော်ဒီမှာ code တွေအများကြီးတွေ့လို့မလန့်သွားပါနဲ့လွယ်လွယ်လေးပါကျွန်တော်ရှင်းပြပါမယ်နော် step by step အခုဒါကကျွန်တော်တို့ဘယ်ဟာပဲစစအရင်ဆုံးစရမယ့်အလုပ်ကဒီအဆင့်5ဆင့်ပေါ့နော်ဒီအဆင့်5ဆင့်ကိုစရမှာအားကိုစတာ ਨੇ ကျွန်တော်ကဒီဟာလေးကိုအမြဲတမ်းဟိုပါပေါ့နော် remind လုပ်တယ်ပေါ့နော်ဘာလို့ဆိုတော့ beginner တွေအတွက်ကကျွန်တော်ကကြော်ပြီးတော့လုပ်ချင်လို့ရှိရင်ပြဿနာတွေအရန်တက်တယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်ဟိုရှင်းပြဘူးတဲ့သူတွေဆိုလို့ရှိရင်ငါ့ရဲ့ file ကဘယ်မှာရှိနေတာတော့ငါဟိုပေါ့ဟို file လေးရှာမတွေ့ဘူးလို့ပါလို့ပေါ့နော်အဲ့လိုမျိုးသူတို့ကအမှန် working directory ကို set up ကိုမလုပ်ထားဘူးပေါ့နော်တခြားနေရာတွေ set up လုပ်ထားတာမျိုးတွေအဲ့လိုမျိုးတွေမှားတယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ဒါလေးကိုအသေးစိတ်ပြောပြနေတာပါပြီးတော့အဆင့်ဒီမှာပေါ့နော်ခုဒါဆိုရင်ပြီးသွားပြီပေါ့နော်အောင်မြင်ပြီးသွားပြီဆိုရင်ကျွန်တော်တို့အဆင့်3အနေနဲ့ library ခေါ်မယ်ပေါ့နော်စွမ်းနာတွင်းတဲ့ဟာကို overlap ကို library ခေါ်လိုက်မယ်ပေါ့နော် library ခေါ်ပြီးသွားပြီပေါ့နော် library ခေါ်ပြီးသွားပြီအောင်မြင်သွားပြီဟုတ်ပြီဒီမှာကျွန်တော်တို့ကလေဟိုအနီးတွေ့လို့လေငါကတော့ error တက်ပြီလို့မထင်နဲ့နော်ဒါက error တက်တာမဟုတ်ဘူး error တက်ရင် error ဆိုပြီးတော့ပေါ်တယ်ပေါ့နော်ဒါကတသက်သူ့ရဲ့စာသားကိုကျွန်တော်ကကိုယ့်ကိုယ်ကအနီးနဲ့ပြီးရလို့အနီးနဲ့ထွက်နေတာပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်က data ကို import လုပ်ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ file လေးတစ်ချက်ကြည့်ကြည့်မယ်ဆောင်းအောင်မှာ set working directory ကိုကျွန်တော်ကမမှန်ကန်ကန်တက်ခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ activity csv ဆိုတာဒီမှာပေါ်နေပြီပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဘာ function သုံးမလဲဆိုရင် read.csv ပေါ့နော်အဲ့ဒီ function လေးကို import data အနီးနဲ့ကျွန်တော်လုပ်မယ်ပေါ့နော်ဟုတ်ပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီအပေါ်မှာပြောထားတဲ့အဆင့်၄ဆင့်ကိုကျွန်တော်တို့ကအောင်မြင်ဖြတ်တန်းပြီးသွားပါပြီအဲ့ဒါဆိုရင်နောက်ဆုံးအဆင့်၅အနေနဲ့ကျွန်တော်တို့ RAM နဲ့ code တွေကိုစရေးဖို့လိုပြီပေါ့နော်အဲ့တော့ကျွန်တော်တို့ကစပြီးတော့ activity pattern ကို run မယ်ပေါ့နော် activity pattern ကို run တဲ့အခါမှာကျွန်တော်ကဒီဘက်မှာ time ကိုကျွန်တော်တို့ကဒီမှာပေါ့ဟောပေါ့ဒီ time အနေနဲ့ကျွန်တော်တို့ပြောင်းနေတယ်ပေါ့နော်ဥမာ3ညအနေနဲ့1ချာပေါ့နော်အဲ့လိုပြောင်းနေတယ်ပေါ့နော်ဒါပေမဲ့တကယ်သူ့ကိုကျွန်တော်တို့ကဟိုဒီမှာတော့ဟိုဟာဒီမှာပေါ့နော်ကျွန်တော်ပြမယ်ဒီမှာပေါ့နော်ဒီဟာလေးကိုဖတ်ကြည့်လို့ရပါတယ် the unit of time is the day so value range from 0 to 1 package overlap entirely in radian fitting density curve usually trigonometric function and sine cos tan တို့ဒါလေးလို့ရပါတော့ so that this be up to bootstrap the simulation the conversion is straightforward ဆိုတော့ဆိုလိုတဲ့ဒီပြကျွန်တော်ဆွမ်းနာလုပ်ထားတဲ့ time ဟိုတိုင်းကိုကျွန်တော်တို့ကဟိုနဲ့ပိုင်လေးနဲ့မြှောက်ပေးဖို့လိုတယ်ပေါ့နော်ဒီ PI ဆိုတဲ့ဟာလေးနော်ဒီဟာလေးနဲ့ဒီကုတ်ကလေးကိုကျွန်တော်ရေးဖို့လိုတယ်အဲ့ဒါမှ तू ကဟိုဒီ activity pattern overlap package ကနားလေတဲ့ time series ကိုရမှာပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်က2 pi ဆိုတဲ့ဟာလေးနဲ့ကျွန်တော်မြှောက်ပေးမှာပေါ့နော်ကျွန်တော်မြှောက်လိုက်ပါပြီဒါကဘာလို့မြှောက်တာလဲလို့မေးလို့ရှိရင်ဒီ package ထဲမှာဟိုကဒီတိုင်းလေးလောက်ရမှာဆိုပြီးဒီမှာရှင်းပြရတာပေါ့နော်ဒီ package ကိုပြီးရင်တော့အသေးစိတ်ဖတ်လို့ရတယ်ပေါ့နော်ဒါပေမဲ့ဒါကဖြစ်မနေလောက်ရမယ့်အဆင့်ပေါ့နော်အဲ့တော့ကျွန်တော်တို့ကသိထားမှာကငကူရှိတဲ့time ပေါ့နော်ဒီ time ကင်မရာ time ရဲ့ပြင်ကိုကျွန်တော်ကနှစ်ဆင့်ပြောရတယ်ပေါ့နော်ပထမတစ်ဆင့်က80ထဲမှာပဲသူ့ကိုဟိုပေါ့ဗာလေpace value ခံတယ်ပေါ့နော်ဒီအဖြေရလာပြီပြီးရင်နောက်တစ်ဆင့်အနေနဲ့ကကြတော့ time ကိုနောက်တစ်ခေါက်ထပ်ပြောင်းရတယ်အဲ့ဒါက 2 into pi ပေါ့နော်ဒါလေးနဲ့မြှောက်လိုက်တယ်အဲဆိုကျွန်တော်ဒီမှာမြှောက်ပြီးသွားပြီပေါ့နော်မြှောက်ပြီးသွားတဲ့အချိန်မှာမြှောက်ပြီးသွားပြီဟုတ်ပြီမြှောက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအခုကျွန်တော်တို့ data set ကိုကျွန်တော်တစ်ချက်ကြည့်ကြည့်မယ်ပေါ့နော် data ဆိုတော့ကျွန်တော်တို့ data set ကိုအချက်ကြည့်ကြည့်မယ်ဒီမှာဆိုရင်ကျွန်တော်တို့ data set မှာဆိုရင် 4 variable ရှိရပါတော့1033 observation ရှိရပါတော့အဲ့တော့ observation ဆိုတာကအများအားပြောနေကြ rule ပေါ့နော်ဟော variable 4 variable ကိုခေါ်တာပေါ့နော်အဲ့တော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က
column ကကျတော့၄ခုပေါ့နော် variable size ရယ် species ရယ် camera ထိုင်းရယ်ထိုင်းရယ်ပေါ့နော်ဒီမှာကျွန်တော်အဓိကလိုရတာက species နဲ့ဒီ species နဲ့ထိုင်းနေပြီပေါ့နော်ဟုတ်ပြီအဲဒီ time ကိုကျွန်တော်က already ဒီမှာပြောင်းပြီးသွားပြီပေါ့နော်ဟိုဒီ time rest ဆိုတဲ့ဟာလေးနဲ့ပဲနောက်ပိုင်းမှာသွားမယ်ပေါ့နော်ဟုတ်ပြီအဲကျွန်တော်ဒီ data မှာတစ်ချက်ကြည့်မယ်ဆိုလို့ရှိရင်ဒီမှာဆိုရင် tiger နဲ့ leopard တွေကရောနေတာပေါ့နော် tiger နဲ့ leopard နဲ့ tiger နဲ့ leopard နဲ့ရောနေတာအဲ့တော့ကြောင့်မလို့ကျွန်တော်ကဒီ data တွေကနေပြီးတော့ tiger ဆိုလို့ရှိရင် tiger ရဲ့ data တွေပဲဟိုတက်တက်ထုတ်ပေးရမယ် leopard ဆိုလို့ရှိရင် leopard ရဲ့အချိန်ကြီးတည်တန့်လေးတွေ roll လေးတွေကိုဖြတ်ဖြတ်ပြီးထုတ်ပေးရမယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကကုတ်လေးတစ်ခုရေးဖို့လိုပါတယ်အဲ့ဒါအဲ့တော့ဒီကုတ်ပေါ့နော်ဒီကုတ်လေးတစ်ခုရေးဖို့လိုပါတယ်အဲ့ဒီကုတ်ကိုအဓိကရှင်းပြရမယ်ဆိုလို့ရှိရင်တော့ဒီမှာ time rep ဆိုတာကတော့ကျွန်တော်ဆွမ်းအောင်မှာ2ပိုင်းလေးနဲ့မြောက်ထားတဲ့ဟာပေါ့နော်ကျွန်တော်တစ်ချက်ကြည့်ပြရမယ်ဒါကတော့ဆွမ်းကဒီဘက်ကပေါ့နော်ဒီဘက်ကတိုင်းရဲ့ဟာကိုကျွန်တော်တို့က2ပိုင်းလေးနဲ့မြှောက်လိုက်တဲ့အဖြေပါအဲ့တော့အဖြေကတော့အများကြီးပေါ့နော်ကျွန်တော်တို့ဒီအဖြေကတော့ဒီ2ဒီ time series ကိုကျွန်တော်က2ပိုင်းနဲ့ဒါလေးမြှောက်လိုက်တဲ့အဖြေပေါ့နော်ပြီးရင်အဲ့ဒီဟာလေးကိုကျွန်တော်ထပ်ပြီးတော့ data set က data set ကကျွန်တော်ဒီ time rep ကိုကျွန်တော်သုံးမယ်ပြီးရင်ကျွန်တော်ကဒီ time rep ကိုသုံးမယ်ပြီးရင်ဒီမှာ data ဆိုတာပါတယ်ပေါ့နော် data ဆိုတာကကျွန်တော်ဒီ data set ပေါ့နော်အခုပြန်ဖွင့်ပြမယ်ဒီ data set မှာဆိုလို့ရှိရင်ဒီ data set ထဲက species ပေါ့နော်ဒီ data set ရဲ့ species ပေါ့နော်ကျွန်တော်ဒီမှာပြမယ် data set ရဲ့ species ကို data set ထဲကနေ species ကို extract လုပ်မယ်ပေါ့နော်အဲ့တော့အဲ့ဒါက data ဆိုတာကဒီ data set ကြီးကိုပြောတာပါဒီ data set ကိုပြောပါအဲ့ဒီမှာ species ကိုယူမှာဖြစ်တဲ့အတွက်ကြောင့်မလို့ species ရဒီမှာပါspecie ရဒီမှာပါအဲ့တော့ဒီအလေးအခံနဲ့ဒီဟိုပါနော်ဒေါ်လာဆိုင်းလေးကပါလဲဆိုရင်ဘာကိုပြောချင်တာလဲဆိုရင်ဒီ data set ထဲကနေပြီးတော့ species ကို extract လုပ်ပြီးပါလို့ပြောချင်တာပေါ့နော် extract လုပ်ပြီးပါဟုတ်ပြီဘာကို extract လုပ်မှာလဲဆိုရင်ကျွန်တော် tiger နဲ့ leopard နဲ့ပေါ့နော်တစ်ခုချင်းရေးပြရပါမယ်အဲ့ဒါကြောင့်မလို့ data set ထဲက species ကို extract လုပ်ပြီးပါဘာကိုလုပ်ပြီးမှာလဲဆိုရင် tiger ကိုလုပ်ပြီးပါလို့ပြောတာပါအဲ့တော့ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဟုတ်ပြီအဲ့တော့အဲ့ဒါကိုကျွန်တော်က TG လို့နာမည်ပေးခဲ့ပါတယ်။နောက်ပိုင်းမှာကျွန်တော် TG နဲ့ပဲသုံးပါတော့မယ်။ဟုတ်ပြီ။နောက်တစ်ခုပေါ့နော်။ဟုတ်ပြီ။ data set ထဲကနောက်တစ်ခါ species ကိုပဲ extract လုပ်ပေးပါအောင်။ဘာကိုလုပ်ပေးပါလဲဆိုရင် leopard ကိုလုပ်ပေးပါလို့ထပ်ပြောရမယ်ပေါ့နော်။ဘာလို့ဆိုကျွန်တော် leopard ကိုလိုချင်တဲ့ဖြစ်တဲ့အကြောင်းမလို့အဲ့တော့ time rep ကဒီ time rep ကိုပြန်ထည့်တာပေါ့နော်။အဲ့တော့ data set ထဲကနေပြီးတော့ species ကို extract လုပ်ပေးပါ။ဘာ species လဲလို့မေးလို့ရှိရင် leopard ပါလို့ပြောတဲ့အတွက်ကြောင့်မလို့ကျွန်တော်ဒါလေးကိုတစ်ချက်ထည့်လိုက်မယ်ပေါ့နော်။ဟုတ်ပြီ။အဲ့ဒါဆိုရင်ကျွန်တော် TG နဲ့ LB ရပြီပေါ့နော်။ TG ဆိုတာကတော့extract tiger data from the data set ပေါ့နော်။အဲ့တော့ဒီမှာအဲ့ဒါဆိုရင် LB ကျတော့ဘာပြောလို့ရမလဲဆိုရင် LB ကျတော့လေသူကတူတူပဲပေါ့နော် EH extract leopard data from the data set ပေါ့နော်အဲ့တော့ leopard နဲ့ leopard က LB ပေါ့နော် tiger ကတော့ TG ဆိုပြီးကျွန်တော်နှစ်ခုရခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တစ်ချက်ကြည့်ကြည့်မယ်ပေါ့နော်ဒီ data မှာဆိုလို့ရှိရင်တော့ tiger တွေရောလက်ပတ်တွေရောနေတယ်ပေါ့နော်ဒီ column မှာရောနေတယ်အခုကျွန်တော်တို့ဒီမှာ TG နဲ့ LB ခွဲပြီးတဲ့အချိန်မှာ TG က TG ပေါ့နော်အဲ့တော့ကျွန်တော်ဒီမှာသူတို့နှစ်ခုဆစ်ချင်တယ်ဆိုလို့ရှိရင် slash selection ပြီးလိုက်လေးရပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်က TG လို့ရိုက်လိုက်ရင်လေးရတယ်ပေါ့နော်အဲ့တော့ selection ပြီးလေးရတယ် TG လို့ရိုက်လေးရတယ်ကျွန်တော်ကဒီမှာတော့ selection ပြီးတာအပြင်ဒီမှာ TG လေးရိုက်ပြမယ်နော်ကျွန်တော်တစ်ချက်ကြည့်တည်မယ် TG ကဘာကြီးဖြစ်သွားပြီလဲဆိုရင်အခုဒီဟာဆိုလို့ရှိရင်သူက tiger ရဲ့ data set တွေကိုပဲသူက extract လုပ်လိုက်တာဖြစ်ပါတယ်ဒီထဲမှာဆိုလက်ပတ်မပါတော့ဘူးပေါ့နော်လက်ပတ်မပါတော့ဘူးဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာလက်ပတ်ကိုတစ်ချက်ကြည့်ကြည့်မယ်ပေါ့နော်လက်ပတ်ကကျွန်တော်ရိုက်ပြီးသွားပြီလက်ပတ်ကဘယ်လောက်လဲပေါ့နော်လက်ပတ်ကိုကြည့်တဲ့အချိန်မှာသူကလက်ပတ်ကိုကြည့်တဲ့အချိန်မှာသူကဒီမှာဒါလက်ပတ်ရဲ့ data set တွေပဲပေါ့နော်အဲ့မှာတစ်ခုတစ်ထိထားဖို့လူမှာကအခုဒီမှာလက်ပတ်ရဲ့ data set တွေရပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်ကြည့်ကြည့်မယ်ပေါ့နော်ဟိုပါပေါ့ဒီမှာဆိုလို့ရှိရင်သူကlo ပြောတာပေါ့နော်286ဆိုတဲ့အကြောင်းမလို့ဒီလက်ပတ်ရဲ့ data set က289อ่ะဒီတစ်ခုပေါ့နော် तू อ่ะဒီတန်းမှာ तू อ่ะ10ခုပါတယ်ဗျာ तू ဒီတန်းမှာ तू อ่ะ10ခုပါတယ်ဆိုလိုတာက तू တက်ကနေစာရေးတာပေါ့နော်အခုဒီ B ကအဲ့ဒီ1ဆိုပြီးတော့ထောင်ဝင်းလေးနေတဲ့ဟာကိုကျွန်တော်အပူအနေနဲ့ရှင်းပြနေတာပေါ့နော်အခုဒီမှာဆိုရင်1 2ဒါ column လေးတွေပေါ့နော် column လေးကျွန်တော်ရေးပြမယ်1 2 3 4 5 6 9 8ဒီမှာ8ခုပဲပါပေါ့နော်ဒီမှာ1 46 8 hobby 8ခုပဲပါတယ်ရတဲ့ကိစ္စမဖြစ်ဘူးဘယ်လောက်ပဲဖြစ်ဖြစ်အဲ့တော့ဆိုလိုတာကဒီမှာ8ခု6ခု column 8ခုပြီးသွားပြီဆိုရင်ဒီဘက်မှာ6နဲ့ပြန်စတာပေါ့နော်ဒါဆိုရင်6နဲ့စပြီဆိုရင်ဒီထိပ်ဆုံးလုံးကို6လို့ကျွန်တော်ကမှတ်လို့ရတယ်ပေါ့နော်အဲ့တော့ကျတော့ကျွန်တော်တို့ data ကဘယ်လောက်ရှိလဲဆိုတာသိရင်လို့ရှိရင်ဒီမှာလာစစ်လို့လည်းရတယ်ပေါ့နော်ဒီမှာဆိုရင်289လုံးရှိတယ်ပေါ့နော်အဲ့တော့လက်ပတ်ရဲ့ data က289ခုရှိတယ်အဲ့တော့ဟုတ်ပြီအဲ့ဒါဆိုရင် tiger အတွက်ကဘယ်လောက်ရှိတော့ပေါ့နော်ဒါ tiger အတွက်tiger အတွက် data set ကဘယ်လောက်ရှိလဲလို့ကြည့်လိုက်လို့ရှိရင်ကျွန်တော်အောက်ဆုံးဆင့်ထိလာလိုက်လို့ရတယ်ဒီမှာဆိုရင်939ရှိတယ်939ဆိုတာဒီထိပဲရှိသေးတာเนาะ939ဆိုကျွန်တော်ထပ်ပေါင်းမယ်939ဆိုတော့383940414444ဆိုတော့ကျွန်တော်944ခုရှိမှာပေါ့เนาะအဲ့တော့ဒီမှာ939ဆိုတာကဒီ first column တို့ကိုပြောတာပေါ့เนาะအဲ့တော့နောက်တစ်ခုကဒီဟာတွေအကုန်ထပ်ပေါင်းလိုက်တဲ့အခါမှာ944ခုရှိတယ်ဆိုတဲ့အဖြေကိုရတယ်ပေါ့เนาะအဲ့တော့ဟုတ်မဟုတ်ကျွန်တော်တစ်ချက်သွားပြီးတော့ကျွန်တော် excel file လေးမှာတစ်ချက်ပြန်စစ်ကြည့်အောင်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာဆိုရင် species ကိုထောက်မယ်
tiger က 944 ပေါ့နော်ကျွန်တော်ဒီမှာ tiger ကိုကျွန်တော် selection ပေးလိုက်ပေါ့နော်အဲ့တော့ဒီမှာကြည့်လိုက်945လို့ပေါ်နေပါတော့945ဆိုဘာလို့လဲဆိုတော့ဒီအပေါ်ဆုံးကဒီ row 1ရပါနေတဲ့အကြောင်းမို့သူက945ဖြစ်နေတာပေါ့နော်အဲ့ row 1တော့မပါလို့ရှင့်944ပေါ့နော်944ဖြစ်မယ်အဲ့ဒါဆိုလို့ရှင့်ကျွန်တော်ဒီဟာနဲ့ကြိုက်တာပေါ့နော်ဒီမှာဆိုရင်938 39 40 41 42 43 44ဆို944ဆိုတာဒီဒါကကြိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ observation က944ခုရှိတယ်ပေါ့နော်ဟုတ်ပြီဒါဆိုလက်ဘက်ကိုတစ်ချက်ပြန်ကြည့်မယ်ပေါ့နော်ဒီမှာဆိုရင်လက်ဘက်ကိုတစ်ချက်ပြန်ကြည့်မယ်လက်ဘက်ကိုထောက်လိုက်မယ်တိုက်ခါကိုဖြောက်လိုက်မယ်ပေါ့နော်အဲ့တော့လက်ဘက်ကအခုဒီမှာကြည့်လိုက်မယ်ဒီကနေ selection ပြီးလိုက်တဲ့အခါမှာဒီရောက်မှလာကြည့်လို့ရရင်290ပေါ့နော်290ဆိုတာကဒီအပေါ်ကနံပါတ် site 1ပါပါနေတာပေါ့နော်အဲ့ဒါနံပါတ် 1 site ကိုသာပယ်လိုက်ရင်289ခုရှိမယ်လို့အထိပ္ပာယ်ရတယ်ပေါ့နော်289ခုရှိမယ်ဆိုတော့ကျွန်တော်တို့ဒီဘက်မှာတစ်ချက်တော့ပြန်ကြည့်မယ်ပေါ့နော်အဲ့တော့ LP မှာဆိုလို့ရှိရင်တော့ဒီမှာ289ခုပေါ့နော်ဒီ first column ပါပြီးပေါ့နော်အဲ့တော့ကျွန်တော်တို့ data မှန်တယ်လို့ပြောလို့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကအခုအဲ့ဆိုဒီအဆင့်ကိုပြီးသွားပြီပေါ့နော်ဒီအဆင့်ကိုအောင်မြင်ပြီးသွားပြီပေါ့ဒါဆိုရင်ကျွန်တော်တို့ကတော့ကိုရဲ့ data set ထဲကနေ tiger ကိုလည်း extract လုပ်ပြီးသွားပြီလက်ဘက်ကိုလည်း extract လုပ်သွားပြီလိုချင်တဲ့ time လည်းပါလာပြီပေါ့နော်အဲ့တော့2မျိုးရပြီဆိုတော့ start လုပ်ရပြီအဲ့တော့ကျတော့ပထမဆုံး start တော့မှာက drawing activity plot for tiger ပေါ့နော် tiger အတွက်စပြီးတော့ activity plot တွေစဆွဲမယ်ပေါ့နော်အဲ့တော့ဒီကတော့ဒီပေါ့ဟို density plot ဆိုတဲ့ function လေးပေါ့နော် sonar စာအုပ်မှာပြီးတာလေပေါ့နော်အဲ့တိုင်းလေးဆွဲတာပါအဲ့တော့ဘယ်အတွက်ကိုဆွဲမလဲ tiger အတွက်ဆွဲမှာဆို tg ပေါ့နော် tg အတွက်ကို density plot ဆိုတဲ့ဟာလေးပြရအကြီးပါနော်ပြရအကြီးလေးဟုတ်ပြီအဲ့ဆိုတော့အဲ့တိုင်းလေး tg အတွက်ကိုဆွဲမယ်ပေါ့နော်ပြီးရင်ဒီမှာဆိုရင် rug red တို့ဒီ adjust 1တို့ဘာလို့ကျွန်တော်ရှင်းပြပါမယ်ပြီးရင်ပုံလေးချက်ကြည့်ကြည့်မယ်ပေါ့နော်အဲ့တော့ချက်ဒါလေးကိုကျွန်တော် click လုပ်လိုက်မယ်အဲ့ဆိုလို့ရှိရင်တော့ပုံပေါ်လာပြီပေါ့နော်အဲ့တော့ပုံပေါ်လာပြီဆိုတော့ဒီမှာဆိုလို့ရှိရင်ဒါကဟို tiger ရဲ့ activity pattern ပေါ့နော်အခု tiger မှာဆိုရင်ကျွန်တော်ကြည့်လိုက်တဲ့အချိန်မှာညနေခင်း6နာရီမှာအမြင့်ဆုံးဖြစ်နေတယ်ပေါ့နော်သူ့ရဲ့ activity ကအဲ့ကျတော့ဒီ tiger ကညနေ6နာရီပတ်ချာလေးလောက်ကိုထွက်တာကြိုက်တယ်ပေါ့နော်ဒီ session နာရီဆို6နာရီပေါ့နော်6နာရီလောက်ကိုထွက်တာကြိုက်တယ်လို့ကျွန်တော်တို့ကပြောလို့ရမှာပဲဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့ကျတော့နောက်တစ်ခုကသူက6နာရီနဲ့ဒီပေါ့နော် 12 နာရီကြားထဲမှာလည်းနည်းနည်းလေးကြိုက်တယ်ပေါ့နော်သူ့ရဲ့အနှိမ်ဆုံးအချိန်သူမထွက်ဆုံးအချိန်ပေါ့နော်အပြင်မထွက်ဆုံးအချိန်ကတော့နေ့လေ12နာရီဖြစ်မှာပေါ့နော်နေ့လေ12နာရီနဲ့မနက်ခင်းဒီမှာဆိုလို့ရှိရင်3-4နာရီလောက်ဖြစ်မှာပေါ့နော်အဲ့ဒါတော့ tiger မထွက်ဆုံးအချိန်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော် tiger ရဲ့ activity pattern ကိုရရပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဒီ rug လေးကိုကျွန်တော်တစ်ချက် force လို့ထားပြီးပါပေါ့နော်စမ်းပြမယ် FALSE ပေါ့နော် force အဲ့ဆိုပုံလေးမှာဘာပြောင်းသွားလဲတစ်ချက်ကြည့်ကြည့်အောင်ပေါ့နော်အဲ့ဆိုရင်သူကဒီအောက်ကနေ data set တွေပျောက်သွားတယ်ပေါ့နော် sonar ကဒီမှာက true လို့ဒီမှာနော်ဒီအောက်ကလေးတစ်ချက်ကြည့်ကြအောင်အခုမှဘာမှမပါဘူးနော်အဲ့ဒီမှာ true ပုံမှန်လိုက်ပြစမယ် true ပေါ့နော် true လေးပြန်ဆွဲကြည့်ပါအဲ့ဆိုရင်ဒီမှာပါနေပေါ့နော်အဲ့တော့ဒီအောက်ကဒီအမဲချောင်းလေးတွေကပါလဲဘာလို့ပြောရလဲဆိုကိုယ့်ရဲ့ data ကိုပြောတာပေါ့နော်အခုဒီမှာ tiger ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လောက်ရှိလဲဆိုရင်944ရှိတယ်ပေါ့နော်ဆောနာကျွန်တော်ကြည့်ရ930ဒီဘက်ကခွန်ဟိုထပ်ပေါင်းလို့ရှိရင်944ရှိရဆိုရင်ဒီအောက်ကအမဲတန်းလေးတွေက944ခုရှိတယ်ဆိုတော့ကိုယ့်ရဲ့ data point လေးကိုရှင်းညွှန်းတာပါအဲ့တော့ data point အများဆုံးဖြစ်နေတဲ့နေရာမှာသူကအမြင့်ဆုံးထောင်တက်ကြပါပေါ့နော်အဲ့တော့ RUG ဆိုတာကတော့အဲ့ဒီ true နဲ့ false နဲ့ပြီးလို့ရပါတယ် true ဆိုတာကတော့ data set ဒီပေါ်တာပေါ့နော် false ဆိုလို့ရှိရင်ဒီ data တွေပျောက်နေမှာပေါ့နော်အဲ့ဒီမှာ adjust 1 2 3ရလဲကိုယ့်အကိုညှိလို့ရပါတယ်ကျွန်တော်ကဒီမှာ adjust 1ကိုညှိတာပေါ့နော် adjust 2ဆိုရင် तू ကပို့ပြီးတော့ smooth ဖြစ်သွားမယ်ပေါ့နော်ကျွန်တော် adjust 2လေးတစ်ချက်ညှိကြည့်ပါမယ်ဒါ तू ကနည်းနည်းလေးဟိုပို့ပြီးတော့ smooth ဖြစ်သွားတယ်ဆိုတဲ့အသေးပဲပေါ့နော်အဲ့တော့ကြောင့်ဟို adjust ကလေးကိုလည်းညှိလို့ရပါတယ်1လောက်ကတော့တော်ပါပဲအဲ့တော့1လောက်ကတော့တော်ပါပဲဟုတ်ပြီအဲ့ဒီမှာ none ပေါ့နော် extent က none လို့ပြီးတာလေအဲ့ none ကိုကျွန်တော်တစ်ချက်ဖြောက်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ extent none မဟုတ်လို့ရှိရင်ဘာဖြစ်သွားမလဲပေါ့နော် extent none ကိုတစ်ချက်ဖြောက်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ကဒီဘက်ဘေးကနေအမဲတန်းလေးနဲ့တန်းပေါ်လာပါဘောနော်။သူကပုံကို तू ကဟိုဒီ range တိုင်းမှာအတိမဟုတ်ပဲနဲ့နည်းနည်းလေးချုပ်ပြီးတော့ထွက်လိုက်တဲ့သဘောမျိုးပေါ့နော်။အဲ့လိုမျိုးဒီပုံပြရတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ extra နားလေးလည်းကျွန်တော်ပြန်ထည့်ပါမယ်။ဟုတ်ပြီ။ဒီမှာ main tiger ဆိုတာကတော့အဲ့ဒါကတော့ကျွန်တော်ဒီမှာပြောတဲ့ tiger ဆိုတဲ့ဒီ label ပေါ့နော်။ဟိုဒီပုံရဲ့ဟိုပဲ caption ပြောတာဖြစ်ပါတယ်။ပြီးရင်ဟို y limit 0 to 0တို့0.2ဆိုတာက wine ဆိုတာကဒီရဲ့ limit ကိုပြောတာပါ wine lab တို့ဘာလို့ဒီမှာဘာမှမရေးတာဘူးဆိုတာကကျွန်တော်နာမည်မပေးရတာပါအခုဒီမှာဆိုရင်ကျွန်တော်က density လို့ရေးလို့ရပါတယ် density ပေါ့နော် h lab ကကျတော့ဒီမှာ time လို့ရေးလိုက်မယ်ဆိုလို့ရှိရင်ချက်ကြည့်လို့ရပါတယ် h lab ဆိုတာကကျတော့ဒီ wine lab ဆိုတာကကျတော့ဒီဘက်က wine lab မှာကျွန်တော်ကဘာစာရေးချင်တာလေးလို့ပြောချင်တာပါ h lab ဆိုတာကဒီမှာဘာရေးချင်တာလေးလို့ဒီ h e ဝင်ရောမှာဘာရေးမှာလေးလို့ပြောတာပါဒီ wine limit ဆိုတာကတော့ဒီရဲ့ဟိုဟာလေး limit ကလေးလို့ပြောချင်တာပါအဲ့တော့ကျွန်တော်ဒါလေးကိုတစ်ချက်ရေးပြီးတော့စမ်းကြည့်ပါမယ်ကိုအဲ့လိုဆိုလို့ရှိရင်ကျွန်တော်ဒီမှာ density နဲ့ time နဲ့ဆိုပြီးပေါ်လာပြီဖြစ်ပါတယ်အဲ့တော့မထည့်ကျင်လည်းဖြတ်ထားလို့ရပါတယ်ဒါလေးကိုဖြတ်လို့ရပါတယ်အဲ့ဒါဆိုလို့ရှိရင် tiger dot ကိုရှင်းမယ်လို့ထင်ပါတယ်အဲ့တော့ leopard dot ကလည်းဒီတိုင်းပါပဲ
draw activity block for sorry ဘာနော်ဒီမှာဆိုရင်လက်ပတ်ဖြစ်မှာပေါ့ LEO ပြီးတာဒီဘာနော်လက်ပတ်တော့ကိုကျွန်တော်ဆွဲမှာပေါ့နော်ဆွဲမှာဆိုဒါလေးကိုထောက်မယ်ပြီးတော့ဒါလေးကိုထောက်လိုက်မယ်ဆိုဒါဆိုရင်လက်ပတ်တွေရဲ့ activity pattern ပုံစံကိုရယူရဖြစ်ပါတယ်လက်ပတ်ကဆိုလို့ရှိရင်တော့သူကတနေကုန်လုံးကိုသူက active ဖြစ်နေတဲ့သဘောရှိတယ်ပေါ့နော်ဒါပေမဲ့ဒီမှာနည်းနည်းလေးပို့ပြီးတော့ဖောင်းနေနေရတော့6နာရီနဲ့18နာရီပေါ့နော်18နာရီမနက်6နာရီနဲ့ညနေ6နာရီကြာလေးတော့ပို့ပြီးဖောင်းတာတွေ့ရပါတယ်ဒီ IUG true ဆိုတဲ့ကြောင့်မို့သူ့ရဲ့ data ကဆွမ်းနာဒီပေါ့ဟိုတိုက်ကားတဲ့ဆိုင်တိုက်ကားဒီမှာ data set တွေအများကြီးပေါ့နော်ဒီမှာဆိုရင်တော့ဟိုလက်ပတ်မှာဆိုရင်နည်းနည်းလေးပူနေတာတွေ့ရပါတယ်ဘာလို့ဆိုတော့သူ့ရဲ့ data က289ခုပဲရှိတာတွေ့ဖြစ်တဲ့အတွက်ကြောင့်မလို့ပါဒီရောက်ကဟာရဲ့289ပါအဲဆိုရင်တော့ကျွန်တော်တို့ဒီပုံမှန်တိုင်း activity pattern ပေါ့နော်ဒီဟာတစ်နေ့တာမှာဆိုလို့ရှိရင်ရှိတဲ့မြ data တွေအကုန်ပေါင်းပြီးတော့နေ့တစ်နေ့ရှိတဲ့ data တွေရလာတဲ့အချိန်တွေကိုကျွန်တော်က24နာရီစဝန်နဲ့ကိုထည့်လိုက်ပြီးတော့ဆွဲလိုက်တဲ့တစ်နေ့တာပေါ့နော် direct activity pattern ပေါ့နော် DIL direct လို့ခေါ်ပါတယ် direct activity pattern ကို daily activity pattern လို့လည်းခေါ်လို့ရပါတယ်အဲ့ activity pattern အတွက်တိုက်ခါနဲ့လက်ပတ်ကိုရယူပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဟုတ်ပြီဒီနှစ်ခုကဘယ်လိုမျိုး overlap ဖြစ်နေလဲပေါ့နော်ဒီနှစ်ခုနဲ့ဒီတစ်ခုကဘယ်လောက်တိထက်နေလဲဆိုတာကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်လို့ပါတယ်အဲ့ဒါမှဟောဒီနှစ်ကောင်ကတော့ဘယ်လောက်လောက်ထိထက်နေလဲဆိုတာကိုကျွန်တော်ပြောလို့ရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာအရင်ဆုံးအဲ့ဟာကိုတွက်မယ်ဆိုရင်ဒီမှာ activity overlap တော့တွက်မယ်ဆိုလို့ရှိရင်သူကကျွန်တော်တို့ကအရင်ဆုံး lunch ကိုတီးဖို့လိုပါတယ် lunch ကိုသူက lunch ဆိုတာကတော့ဆွမ်းအောင်မှာကျွန်တော်ဒါလေးကိုဒီမှာ minimal lunch ပေါ့နော်ကျွန်တော်တစ်ချက်ဒါလေးကိုတစ်ချက်ဆန်းပြပါမယ်အဲ့တော့ minimal lunch က289လို့ပြောပါတယ်။ဘာလို့လဲဆိုလို့ရှိရင် tiger မှာ289ကအနည်းဆုံးပေါ့နော်။ဒီဟို sorry လက်ပတ်မှာ289ကအနည်းဆုံးပေါ့နော်။ tiger နဲ့ရှင် tiger မှာကျတော့844ထိရှိတယ်ပေါ့နော်။ဒီမှာကျတော့လက်ပတ်မှာကျတော့289ပဲရှိတယ်ကြောင့် minimal lunch က289ပါ။အဲ့တော့ minimal lunch ကိုဘာလို့တွက်တာလဲပေါ့နော်။ကျွန်တော်တို့ရဲ့ observation အနည်းဆုံးက289 observation လို့ပြောတာဖြစ်ပါတယ်။အဲ့တော့အဲ့ဒါကိုဘာလို့တွက်တာလဲကျွန်တော်ပြပြပါမယ်။အခုဒါလေးကိုတစ်ချက်ကြည့်ရင်တိပါမယ်ပေါ့နော်။ဒီကုတ်ကလေးကအခုကျွန်တော် minimal lunch ကိုပြီးသွားပြီဆိုတာနဲ့ကျွန်တော်ဒီကုတ်ကိုဘာအောင်သွားတွက်မယ်ဆိုရင် overlap ပုံလေးဆွဲရမှာပေါ့နော်ကျွန်တော်တို့နှစ်ခုထပ်နေတဲ့ပုံလေးကိုဒီကုတ်ကလေးနဲ့ဆွဲပါတယ်အဲ့တော့ဒီမှာ overlap ESD ဆိုတဲ့ function ကိုသုံးပါတယ်အဲ့တော့ TG နဲ့ LB ဆိုတဲ့ tiger နဲ့လက်ပတ်နဲ့ပေါ့နော်အဲ့တို့ကြောင့်မလို့ကျွန်တော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲ့ဆိုလို့ရှိရင်ကျွန်တော်ပုံဆွဲပြီးသွားပါပြီပုံဆွဲပြီးသွားပြီမြဲပုံကမပေါ်သေးပါဘူးဘာလို့ဆိုတော့ကျွန်တော်နာမည်ပေးရတဲ့အတွက်ကြောင့်ပေါ့အဲ့နာမည်လေးကိုကျွန်တော်တစ်ချက်ပေါ့နော်အော် sorry ဒါပုံဆွဲတာမဟုတ်သေးဘူးပြကျွန်တော်ဘယ်လောက်ထိ overlap ဖြစ်နေလဲဆိုတာလေးကိုပဲတွက်သိတာပေါ့နော်အဲ့တော့ overlap ESD เนี่ยก็ overlap for both species by using overlap ESD function ป่ะเนาะอะแล้วจารย์ว่าถ้าบลาที่ overlap ဖြစ်တယ်ဆိုတာကိုပဲကျွန်တော်ကတည်အောင်လုပ်တည်တာပါပုံမထွက်သေးပါဘူးအဲ့တော့ကျွန်တော်ဒါလေးအဖြေတည်အောင်သူနာမည်ပေးရတဲ့အတွက်ကြောင့်မလို့အဲ့နာမည်လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဟုတ်ပါပြီအဲ့ဆိုရင်ဒီမှာအဖြေ3မျိုးထွက်လာပြီပေါ့เนาะအဲ့တော့ဒီမှာဆိုရင် the head 1ရဲ့ကျွန်တော်ဒီ head လို့လည်းပြောလို့ရကျွန်တော် the head လို့ပဲထွက်လိုက်တယ်ပေါ့เนาะ the head 1ရဲ့ the head 4ရဲ့ the head 5ရဲ့ဆိုပြီးရှိပါတယ်အဲ့တော့သူကဘယ်လောက်ထိပါဆန်ပေါ့เนาะသူရဲ့ range က0ကနေ1ကြာရှိတယ်ပေါ့เนาะ1ဆိုလို့ရှိရင်တော့လုံးဝ complete overlap ပေါ့เนาะတစ်ကောင်နဲ့တစ်ကောင်ကလုံးဝယူထပ်တူကြနေပေါ့เนาะဒါပေမဲ့အဲ့ဒါတော်တော်လေးရှားပါဘူးเนาะအဲ့တော့ complete overlap ဆိုတော့ကျွန်တော်ကဒီမှာဆိုလို့ရှိရင်ဒီကောင်တွေဘယ်လောက်ထိ overlap ဖြစ်လဲလို့သိကြလို့ရှိရင်သူရဲ့ဟိုပါthreshold လို့ခေါ်မှာပေါ့နော်အဲ့ဒါလေးရှိပါတယ် the head 1ကိုဘယ်ချိန်မှာသွားကြည့်ရမလဲဆိုလို့ရှိရင် observation က85အောက်ငယ်လို့ရှိရင်ပေါ့နော် lower than 75 observation ဆိုရင်ကျွန်တော် the head 1ရဲ့ value ကိုကြည့်ရပါမယ်အဲ့တော့ကျွန်တော်က observation က higher than 85ဆိုလို့ရှိရင်တော့ကျွန်တော် the head 4ရဲ့ဟိုကိုကြည့်ရပါမယ် the head 5ကတော့ဘယ်ချိန်မှာကြည့်ရမလဲဆိုတာဒီမှာပြန်ပြီးတော့ဟိုဖတ်ရင်တော့ရပါတယ်ဒါကျွန်တော်တို့အတွက်ကအဓိကလိုအပ်တာကတော့ the head 1နဲ့ the head 4ကိုကြည့်ရရင်လုံလောက်ပါပြီအဲဒီမှာဆိုရင် the head 1နဲ့ the head 4အတွက်ပဲရှင်းပြရတယ်ပေါ့နော်အခုဒီမှာဆက်ပြီးတော့ဖတ်မယ်ဆိုရင်တော့ပါမယ်ထင်ပါတယ်ကျွန်တော်လည်းအသေးစိတ်တော့မဖတ်ရသေးဘူးပေါ့နော်ဒါကိစ္စမရှိပါဘူးကျွန်တော်တို့အတွက်ဟိုပေါ့တကယ်လက်တွေ့မှာသုံးဖို့ဆိုရင်တော့ the head 1နဲ့ the head 4ကိုသိရင်လုံလောက်ပါတယ်အဲ့တော့အခုအဲ့ဒီ75 observation ဆိုတာဘာကိုပြောရလဲပေါ့နော်တော့ကျွန်တော်တို့ကအခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့က289 observation အတွက်ကိုလက်ပတ်ကရှိတယ်289 observation ရှိတယ်tiger အတွက်ဆိုလို့ရှိရင်844 observation ရှိတယ်ပေါ့နော်844ဒီဘက်ကခုနှစ်ခုထပ်ပါအောင်နော်အဲ့တော့အဲ့ဒီထဲမှာအနည်းဆုံးဟာကိုကျွန်တော်ကကြည့်ပါတယ်အနည်းဆုံးဟာကိုကြည့်ရတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ minimum ဆိုတဲ့ဟာလေးပေါ့နော် checking minimum lunch for both species both species မှာရှိတဲ့ minimum lunch ကိုစစ်လိုက်တာပါအဲ့ဒီကြောင့်မို့သူ့ရဲ့ minimum lunch က tiger နဲ့လက်ပတ်မှာဆိုလို့ရှိရင်လက်ပတ်ရဲ့ observation ကအနေဟိုသူတို့နှစ်ခုရှိရင်လက်ပတ်ရဲ့ observation နေတဲ့ဟာဖြစ်ပါတယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ရဲ့ observation အနည်းဆုံးက289ခုရှိပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် 75 observation တဲ့ higher ဖြစ်တယ်လို့ပြောလို့ရမှာပါဆိုလိုတာကတော့ကျွန်တော်တို့ကဒီ data ကကျွန်တော်တို့မှာ289ခုကအနည်းဆုံးပဲပေါ့နော်ကျွန်တော်တို့တဲမှာပြောမယ်ဆိုရင်အများဆုံးဆိုလို့ရှိရင်844ထိပါတယ်ပေါ့နော် tiger အတွက်ပေါ့နော်
အဲ့တော့ကြောင့်မလို့ကျွန်တော် the head 1နဲ့ the head 4နဲ့မှာဘယ်ဟာကိုကြည့်ရမလဲလို့ပြောလို့ရှိရင် higher than 75 observation ဖြစ်တဲ့အတွက်ကြောင့်မလို့အခု289ဆိုတဲ့အတွက်ကြောင့်မလို့ higher than 75 observation မှာအဲ့တော့ကြောင့်မလို့ the head 4 value ကိုကြည့်အောင်ပါပဲအဲ့တော့အခုဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် the head 1က तू 86.66 ဆိုတော့ तू 86ရာခိုင်နှုန်းလောက် overlap ဖြစ်တယ်ပေါ့နော်ဟုတ်ပြီ the head 4မှာဆိုလို့ရှိရင်တော့89ရာခိုင်နှုန်းလောက် overlap ဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ပြောလို့ရတာကဒီ tiger နဲ့ leopard နဲ့ပေါ့နော်ဒီပုံနှစ်ပုံမှာဆိုလို့ရှိရင်ဒီပုံနှစ်ပုံမှာဆိုလို့ရှိရင်သူက89ရာခိုင်နှုန်းလောက်ကို overlap တကောင်နဲ့တကောင်ဖြစ်နေတယ်လို့ပြောလို့ရပါတယ်။အဲ့ဒါကြောင့်မလို့89ဆိုတာကတရားမှာရှင်းမယ်ဆိုရင်တော်တော်လေးကိုများတဲ့အနေထားပေါ့နော်။အဲ့တော့တချို့တွေကကြတော့လေဘယ်လိုယူကြလဲဆိုရင်ဥပမာ50အောက် overlap ဖြစ်လို့ရှိရင်ကြတော့ဟို lower overlap ပေါ့နော်။ပြီးရင်50နဲ့80ကြားဆိုလို့ရှိရင် median overlap ပေါ့နော်။ပြီးရင်80နဲ့တရားကြားဆိုလို့ရှိရင် higher overlap ပေါ့နော်။အဲ့လိုမျိုးပြောတတ်ပါတယ်။တခါတည်းကြားလို့ရှိရင်လည်း80ရာနေထားတယ်ပေါ့နော်။80ရာနေတရားဆို high ပေါ့နော်။အဲ80နဲ့50ကြားပေါ့နော်။80နဲ့50ဆို median ပေါ့နော်။အဲ့လိုမျိုးဆိုတော့ကျွန်တော်က age threshold ကတော့ကိုယ့်ဘာသာကိုထားတဲ့ပုံမှာမူတည်ပါတယ်။ဒါပေမဲ့ဒီဟာကိုကြည့်ပြီးတော့ကျွန်တော်က higher လား lower လားလို့ပြောချင်ရင်တော့89ရာခိုင်နှုန်းလောက်တော့ overlap ဖြစ်တယ်။အဲ့တော့ကြောင့်မလို့ကျွန်တော်တို့ threshold ကိုကျွန်တော်က80နဲ့ထားမယ်ဆိုရင်တော့ higher overlap ပေါ့နော် threshold ကို80နဲ့ထားပြီးစဉ်းစားမယ်ဆိုလို့ရှိရင်တော့ဒါက median overlap လို့ပြောလို့ရမှာပါဒါပေမဲ့ကျွန်တော်ထင်တဲ့တရားမှာ89ဆိုတော့ကျတော့ higher overlap ထဲပဲကျွန်တော်ပြောရင်တော့ပို့ပြီးတော့တင့်တော်တယ်လို့မြင်ပါတယ်အဲ့တော့ဟုတ်ပြီ89 overlap တော့ဟုတ်ပြီပုံကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီဟာလေးကိုနားလည်မယ်လို့ထင်ပါတယ်ဒါကြောင့်မလို့ဒီမှာ minimal length ကိုကျွန်တော် check လုပ်ခဲ့တာပါအဲ့တော့ overlap သူတို့ပုံလေးကိုတစ်ချက်စစ်ကြည့်မယ်ပေါ့နော်အခုဒီမှာ tiger နဲ့ leopard နဲ့ overlap plot လေးကိုတစ်ချက်စစ်ကြည့်မယ်ဟုတ်ပါပြီအဲ့ဒါဆိုရင်ဒီမှာပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်ပုံလေးထွက်လာပြီပေါ့နော်အဲ့တော့ tiger နဲ့ leopard နဲ့ overlap ပေါ့နော်ဒီဘက်ပေးက density ပေါ့နော်အခုဒီဘက်ကမှ main ဆိုတာကတော့ tg နဲ့ lb ဆိုတာကကျွန်တော်ထည့်မဲ့ data နှစ်ခုပါ overlap plot ဆိုတာကတော့ကျွန်တော်တို့ဆွဲတဲ့ plot ရဲ့ overlap plot မလို့ overlap plot ဆိုတဲ့ function ကိုသုံးတာပါအဲ့တော့ဒီမှာဆိုရင် tiger နဲ့ leopard က main ကပါတဲ့ဒီဟာပါ wine limit ဆိုတာကကျွန်တော်ကဒီရ scale ရဲ့ limit ကလေးကိုပြောတာပါအဲ့တော့ဒီဟာလေးတွေကတော့ထည့်ခြင်းနဲ့ထည့်မထည့်ခြင်းနဲ့မထည့်နဲ့ပေါ့နော်ကိစ္စမရှိပါဘူးဒါပေမဲ့ဒီဟာလေးတွေကတော့ကျွန်တော်ဒီပုံလေးကိုကြည့်တဲ့အခါမှာအဆင်ပြေစေဖို့အတွက်ညှိရတဲ့ကုတ်ကလေးတွေပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် legend ထည့်လိုက်တဲ့အခါမှာ legend ဆိုတာကဒီဟာလေးပေါ့နော်ဘယ်မှာထည့်မလဲဆိုရင်ကျွန်တော် top right ပေါ့နော် top right မှာထည့်မယ်လို့ရေးထားတာပါ top right ဆိုတဲ့အကြောင်းမျိုးဒီဘက်ပြီးမှဖြစ်ပါတယ်အဲ့တော့ပြီးရင်ကျွန်တော်က tiger လက်ပတ်ဆိုပြီးတော့ထည့်ပေးဖို့လိုပါတယ်အခုဒီမှာဆိုရင် tiger ကဒီမြင်းပေါ့နော်တဆက်ထဲဆွဲထားတဲ့မြင်းက tiger ပေါ့နော်အဆက်ကလေးဆွဲထားတဲ့လက်ပတ်ပေါ့နော်အဲ့တော့သူတို့နှစ်ခုကဒီ gray ရောင်လေးနဲ့ခြေထားတာကတော့သူတို့နှစ်ခုရဲ့ overlap ပေါ့နော်ကဲဟုတ်ပြီဘယ်လောက်ထိ overlap လို့မေးလို့ရှိရင်ကျွန်တော်စွမ်းအောင်မှာ half 4ပေါ့နော်ဟို75 observation ထက်ကျော်တဲ့အတွက်ကြောင့်မို့ half 4ကြီးတဲ့အခါမှာသူက89ရာခိုင်နှုန်းလောက်ကဒီ gray shade ကလေးက89ရာခိုင်နှုန်းရှိတယ်လို့ပြောချင်တာဖြစ်ပါတယ်အဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဒီ overlap နဲ့ရိုးရိုးတန်းတန်း activity pattern ကိုဘယ်လိုပုံလေးထုတ်မယ်ဘယ်လိုမျိုး interpret လုပ်မယ်ဆိုတာကိုသိပြီပဲဖြစ်ပါတယ်သိမှန်ပဲဖြစ်ပါတယ်အဲ့တော့ tab 1နဲ့ tab 4ကိုကြည့်ပြီးတော့လောက်တာဖြစ်ပါတယ်အဲ့တော့ဒီမှာတစ်ခုတတိထားရမှာပါပေါ့နော်ဆိုပါတော့ကျွန်တော်ကဒီမှာပေါ့နော် tiger vs leopard ပေါ့နော် tiger vs leopard မှာကျွန်တော်ဒီမှာရေးတဲ့ဟာက tiger ကိုအရင်ရေးတယ်ပြီးတော့ leopard ကိုနောက်မှရေးတယ်ပေါ့နော် leopard ကိုနောက်မှရေးတယ်အဲ့ဒီအချိန်မှာဒါကျွန်တော်ကတို့အဲ့တော့တိုင်ဂါကိုယဉ်ကြီးတဲ့တကြောင်မလို့ကျွန်တော်ကဒီမှာပေါ့နော်အခုဒီမှာကျွန်တော်ကက်ပရှင်ကိုကျွန်တော်မှတ်တက်လိုက်မယ်ပေါ့နော်ဆိုပါတော့ဒီမှာတိုင်ဂါကကျွန်တော်ကက်ပရှင်ကိုသူကဟိုအမြင်အဖြောင်းနိုင်ရတိုင်ဂါပေါ့နော်အဆက်ဆက်ကလေးလက်ပတ်လို့လုပ်ထားတယ်အဲ့မှာကျွန်တော်ကတစ်ချက်မှတ်တက်လိုက်မယ်ပေါ့နော် LUP ရဒီပြောင်းပြန်ရှေ့နောက်ပြောင်းပြန်တက်လိုက်မယ်ပေါ့နော်လက်ပတ်တိုင်ဂါပေါ့နော်အဲ့တော့တစ်ချက်ဒီမှာကြည့်တာပေါ့နော်အခုဒီမှာတိုင်ဂါကမြင်ဖြောင်းနော်ဟုတ်ပြီကျွန်တော်အခုဒီမှာပြောင်းတက်လိုက်ပြီပေါ့နော်ပြောင်းတက်လိုက်တဲ့အချိန်မှာဘယ်လိုဖြစ်သွားမလဲဆိုရင်အဘီတော့ပုံကထက်သွားလို့ပေါ့နော်ကျွန်တော်ဒီဟာကိုတစ်ချက်ပြန်ပြီးတော့ဆွဲပြပါမယ် overlap plot ပြန်ဆွဲမယ်ပြန်ဆွဲပြီးတော့ဒီမှာဆိုရင်လက်ပတ်ကမြင်းဖြောင်းဖြစ်သွားပါပြီလက်ပတ်မြင်းဖြောင်းဖြစ်သွားရဲဆိုလို့ရှိရင်ဆိုလိုတဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ကဒီမှာ TGLB ကိုလက်ပတ်ကဒီမှာမြင်းဖြောင်းဆိုရင်သူကဒီမှာထောင်းနေတဲ့ဟာကြီးပေါ့နော်ထောင်းနေတဲ့ဟာကြီးဆိုတစ်ချက်ကြည့်ကြည့်အောင်ကျွန်တော်ဒီမှာတစ်ချက်ကြည့်ကြည့်မယ်ပေါ့နော်ဒီထောင်းနေတဲ့ဟာကြီးပေါ့နော်တော်တော်ကြီးမှားဒီမှာဟိုဖြစ်နေဟာတိုက်ကားပါဟိုလက်ပတ်ကကျတော့တော်တော်လေးကိုပြည်ပြည်လေးရှိနေဟာပါပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကလေဗယ်မှတ်တက်လိုက်တာ ਨੇ ဒီလက်ဘက်ကဒီမှာ6နာရီမှာတအားကြီးမြင့်နေတဲ့ activity မြင့်နေတဲ့ဟာကြီးဖြစ်သွားပါတယ်အဲ့တော့ကြောင့်မလို့ကောက်ချက်ချရင်မှားနိုင်ပါတယ်အဲ့တော့ကျွန်တော်တတိပေးနေတာကဒီမှာဘာလို့အရောက်လုပ်ပြရလဲဆိုရင်ဒီမှာကကျွန်တော်က TG နဲ့ LB ကိုဒီအစင်တိုင်းထည့်ရလို့ပါတကယ်လို့ကျွန်တော်ကဒီမှာ TG LB လို့မထည့်ဘဲနဲ့ LB TG လို့ထည့်ခဲ့ရင်တော့လက်ဘက် Tiger လို့ထည့်ခဲ့ရင်တော့ဒီမှာလက်ဘက် Tiger မှန်ပါတယ်အဲ့တော့အခုဒီမှာ TG LB ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာလေTiger နဲ့ leopard ဖြစ်မှာမှန်ပါတယ်ကက်ပရှင်တက်တဲ့ခါမှာပေါ့နော်ဘာလို့ဆိုတော့ဒီ TGO U ပါဖြစ်တဲ့အတွက်ကြောင့်မလို့ပါ
တော့ကြာအော်ဒီဘက်မှာတော့ပုံကတော့လက်ဘက်ကတော့ပြည်ပြည်လေးထွက်တယ်ဗောနော် sorry ဒီမှာဒီပုံဗောနော်လက်ဘက်ကတော့ပြည်ပြည်လေးထွက်တယ်ဗောနော်ဘာလို့ဒီပုံလောက်တော့မှလက်ဘက်ကဒီမှာအချုံကြီးဖြစ်သွားတာလဲဆိုပြီးတော့ဟိုမေးလာတတ်တယ်ဗောနော်အဲ့ဒါကြောင့်မလို့တခါလေးပြောပြရတာပါအဲ့တော့ဒီ caption မှာတုံးနေတိုက်ကနဲ့လက်ဘက်ကဒီမှာ TG LB မို့လို့တိုက်ကနဲ့လက်ဘက်ပါတကယ်လို့လက်ဘက် LB TG ဆိုရင်လက်ဘက်တိုက်ကဖြစ်မှာပါဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်တော့ပုံလေးကိုဘယ်လိုထုတ်လဲဆိုတာနားလည်ပြီလို့ထင်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ကဒီတိုင်းတန်းပြီးတော့သုံးမရသေးဘူးပေါ့နော်အခုဒီမှာကျွန်တော်ကဒီမှာစာရှည်ရေးထားရပေါ့နော်စာရှည်ရပါလဲဆိုကျွန်တော်က confidence interval ကိုကျွန်တော်တို့က estimate လုပ်ရမှာပေါ့နော်ကျွန်တော်ကဟို scientific ဟိုမှာပြောတဲ့အခါမှာကျတော့ကျွန်တော်ရဲ့ sample ကမလုံလောက်ဘူးပေါ့နော် data ကနည်းနေတယ်အဲ့တော့ကြောင့်မလို့တကယ် real saturation မှာဆိုရင်ဘယ်လောက်ဖြစ်နိုင်မလဲဆိုတဲ့ဟာကိုကျွန်တော်ကလှမ်းပြီးမှန်းပွေးဖို့လိုတယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်ဒီအောက်ကအဆင့်တွေကိုသုံးတာပေါ့နော်အဲ့တော့ real saturation ကိုလှမ်းပြီးမှန်းဖို့ဆိုလို့ရှိရင်ကျွန်တော်တို့မှာရှိတဲ့ data ကိုကျွန်တော်အစာပေါင်းများစွာပွားဖို့လိုတယ်ပေါ့နော်အစာပေါင်းများစွာပွားရမယ်ပွားပြီးတော့မှဒီတိုင်းသာဟိုပေါ့နော်အခုကျွန်တော်က200ပဲရှိတဲ့ data ဆိုလို့ရှိရင်အဲ့ဒါကို2000အဲ့လိုမျိုးပွားလိုက်မယ်ဆိုရင်ငါရဲ့အဖြေကဘယ်လိုရမှာလဲပေါ့နော်အဖြေရောဆက်ပြီးတော့မှန်သေးလားပေါ့အဲ့ဒါကိုဒီကျွန်တော်တို့ကြောင့်ကျွန်တော် boost stress ဆိုတာလေးကိုလုပ်ပေးရပါတယ်အဲ့တော့ဒီအဆင့်ကတော့ကျွန်တော်တို့ကကိုယ့်ရဲ့အဖြေကတကယ် real saturation နဲ့ပုံပြီးကိုက်ညီမှုရှိအောင် run တဲ့အဖြေပဲဖြစ်ပါတယ်အခုအဲ့ဒါကြောင့်ကျွန်တော် boost stress လုပ်ပေးရပါမယ် boost stress ဆိုတဲ့ data ကတော့ကျွန်တော်တို့ရှိတဲ့ data ကိုအစာပေါင်းများစွာပွားလိုက်မှာပေါ့နော်အဲ့ဒီဘောလို့ပဲအကြမ်းများဖြင့်မှတ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ကပထမဦးဆုံးကျွန်တော်က account နှကောင်ပါရတဲ့ကြောင့်မလို့ကျွန်တော် account နှကောင်ကို boost stress လုပ်ပေးဖို့လိုပါတယ်ဘယ်လောက်လုပ်မှာလဲဆိုရင်2000ဆလုပ်ပါပါအဲ့တော့ကျွန်တော်တို့ရှိတဲ့အဖြေတစ်ခုကိုသူက2000ဆပွားပြီးတော့ဟုတ်ပြီဒီလိုဒါပေါ့နော်ပုံတူတွေပွားလိုက်မယ်ဆိုလို့ရှိရင်ဒီကောင်ကြီးကဒီလောက်ပေါ့ထက်သေးလားပေါ့ဒါမျိုးတွက်ချင်တာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ2000ဆတိုက်ခါကိုအရင်ဆုံးစပွားပါမယ်အဲသူ့ရဲ့ function ကတော့ resample ဆိုတဲ့ function ကိုသုံးပါတယ်တိုက်ခါကိုပွားမှာဖြစ်လို့ကြောင့်မို့ TG ပါကျွန်တော် TG ပုလို့နာမည်ပေးခဲ့ပါတယ်2000ဆိုတာကတော့အစ2000ကိုပြောချင်တာပါအဲကျွန်တော်တိုက်ခါကိုပွားပါမယ်ပြီးရင်လက်ဘက်ကိုတစ်ခါထပ်ပွားဖို့လိုပါတယ်ကျွန်တော်မှာ account နှစ်ကောင်ရှိပါတယ်အဲ့တော့ sample ဟို function ကလည်း resample ကိုပဲသုံးပါတယ်အဲ့တော့ကျွန်တော်ထပ်ပွားလိုက်ပါမယ်ဟုတ်ပါပြီပြီးရင်ကျွန်တော်ကအဲ့ TG နဲ့ LB ပေါ့နော်ဒီပေါင်းထားတဲ့ဟာနှစ်ခုကိုဒီပွားထားတဲ့ဟာနှစ်ခုကိုကျွန်တော်ဒီမှာပေါင်းမိဖို့လိုပါတယ်ပြီးရင်သူ့ကို boost estimate ဆိုတဲ့ function boost est ဆိုတဲ့ function လေးနဲ့တခါ booster estimate for both species ပေါ့နော်နှစ်ကောင်လုံးအတွက်ကျွန်တော်ကပြန်ပြီးတော့ estimate ပြန်လုပ်ပေးဖို့လိုပါတယ်အဲ့တော့ကျွန်တော်တစ်ချက်ကြည့်ကြည့်ပါမယ်ဒါလေးကအချိန်လေးနည်းကြပါတယ်ဘာလို့ဆိုတော့ကျွန်တော်အချိန်2000ပွားရတဲ့ဟာနှစ်ခုကိုပေါင်းတာဖြစ်တဲ့တကြောင်မလို့ estimate ပြန်လုပ်တာဖြစ်တဲ့တကြောင်မလို့နည်းနည်းလေးအချိန်ယူရပါတယ်နည်းနည်းလေးကြာပါမယ်အဲ့တော့ booster မှာ2000ကမဟုတ်ဘူးပေါ့နော်သူများလေ1000 1000လောက်ကျက်တက်လောက်ပွားလို့ရပါတယ်အဲ့တော့ပွားတာများလေလေတကယ် reality နဲ့နှိစက်လေပေါ့နော်အခုကျွန်တော်ဒီမှာ2000ပွားတာပါတယ်ကျွန်တော်တစ်ချက်ဆောင်ပါမယ်အဖြေကိုကြည့်ဖို့ပုံကတော့ဒီပုံကိုသုံးလို့ရနေပါပြီလုံးဝသုံးရနေပါပြီဒါပေမဲ့ကျွန်တော်တို့ကတကယ် real saturation နဲ့ kind မ kind ဆိုတဲ့အတွက်ကြောင့်မို့လို့ကျွန်တော်ကကိုယ့်ရဲ့ data ကိုအစာပေါင်းများစွာပွားပြီးတော့ဒီလိုသား2000ဆတာ1000ဆပေါ့နော်အဲ့လိုမျိုးဒါဖြစ်ခဲ့မယ်ဆိုရင်ဘယ်လိုမျိုးဖြစ်လဲဆိုတာကိုစမ်းသပ်မှာဖြစ်ဖို့ဒီကုတ်တီကိုထပ်ရိုက်နေရတာပဲဖြစ်ပါတယ်ဒီအဆင့်လေးနည်းနည်းလေးကြာပါတယ်ဘာလို့ဆို2000ဆပွားရတာမို့လို့ပါအဲ့တော့အဖြေရလာပြီးလို့ရှိရင်အဲ့ဒီဘောနော်ကျွန်တော်တို့ပုံမှန်မပွားခင်ကတဟက်တန်ဘူးနေပေါ့နော်ပွားပြီးရဲ့အချိန်မှာဖြစ်လာတဲ့တဟက်တန်ဘူးနေကလည်းနည်းနည်းလေးကွာသွားမယ်ပေါ့နော်ဘာလို့ဆိုတော့ तू က sample တွေအများကြီးပုံမှာမူတည်ပြီးတော့ boost လုပ်လိုက်တဲ့အတွက်ကြောင့်မလို့ sample တွေအများကြီးပုံမှာမူတည်ပြီးတော့တွက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီရဲ့တဟက်တံမူကနည်းနည်းလေးกว่าမယ်ပေါ့เนาะတကယ်ဟွာနေနောက်ဆုံးမှာအခုပြီးသွားပြီပေါ့เนาะအခုဒါဆိုရင်ကျွန်တော်တို့ဒီမှာ boost estimate ဒီအဆင့်ကိုပြီးသွားပြီအဲ့တော့ကျွန်တော်ကတစ်ချက်ဒီမှာပေါ့เนาะသူ့ရဲ့ဟိုတဟက်တံမူကိုယူနေတဲ့အတွက်ကြောင့်မလို့ဒီ mean value တစ်ချက်ကျွန်တော်ဒီ code လေးကို run ပေးမယ်ပေါ့เนาะ col mean ဆိုတဲ့ function ကိုသုံးပါတယ်အဲ့တော့ဆွမ်းနာရခဲ့တဲ့ဒီ tg boost ကိုကျွန်တော်ဒီမှာပြန်သွင်းနေပေါ့เนาะပြီးရင်ကျွန်တော်နာမည်က bstg ပေါ့เนาะ bstg.lb လို့ကျွန်တော်နာမည်ပေးရပါတယ် boost strap ပေါ့เนาะ tiger နဲ့ leopard ပေါ့เนาะဒီဟာအတူကောက်ကျွန်တော်ပေးရတာပါ check လို့ပေးလို့ရပါတယ်ဟုတ်ပြီအဲကျွန်တော်တစ်ချက်ကြည့်လိုက်ပါတော့အဲ့တော့အမှတဟက်တံမိုးတွေရပြီပေါ့နော်အဲ့တော့ဆွမ်းနာဦးမှာတဟက်တံမိုးနေကျွန်တော်ဘောက်ကွာသွားလဲပေါ့နော်ဒါဆွမ်းနာတဟက်တံမိုးဒါကအခုရတဲ့တဟက်တံမိုးပေါ့နော်နည်းနည်းလေးကြည့်လိုက်မယ်ဆိုရင် boost strap လုပ်တဲ့အချိန်မှာ boost strap မလုပ်ခင်က89ရာခိုင်နှုန်း overlap ဖြစ်တယ်လို့ပြောရဲပေါ့နော် boost strap လုပ်ပြီးတဲ့အခါမှာတော့86ရာခိုင်နှုန်းဆိုတော့မဆိုးဘူးပေါ့နော်တိတ်ပြီးတော့မကွာဘူး86ဆိုတော့တိရာခိုင်နှုန်းပဲကွာတယ်အဲ့တော့ကျွန်တော်ကနောက်ဆုံး paper ထဲမှာရေးတဲ့အခါမှာ boost strap လုပ်ပြီးတဲ့အခါကတန်ဖို့ရေးပါတယ်တဟက်4ပဲကြည့်ရပါမယ်တဟက်4ဘာလို့ကြည့်လဲဆိုရင်ကျွန်တော်ရဲ့အနည်းဆုံး observation က289ဖြစ်နေလို့ပါအဲ့တော့သူက85ထက်ကြီးရလို့မှတ်ရတယ်တော်ရုံမှာတဟက်4ပဲကြည့်ပါတယ်အဲ့တော့နောက်ဆုံး paper ထဲမှာ paper တွေဘာတွေထဲမှာရေးမယ်ဆိုလို့ရှိရင်ကျွန်တော် boost strap လုပ်ပြီးတဲ့တန်ဖို့ရေးပါတယ်ဒီ86.3
4ပေါ့နော်အဲ့တော့3.864ရာခိုင်နှုန်းလောက်တော့သူတို့ကထပ်နေပါတယ်လို့ကျွန်တော်က3.864လောက်တော့ဖြစ်နေပါတယ်လို့ကျွန်တော်ကပြောလို့ရပါတယ်ဟုတ်ပြီအဲ့ဒီနောက်ဆုံးအဆင့်ကတော့ကျွန်တော်ကဒီမှာ confident interval မှာupper နဲ့ lower ကိုလုံးဝပြတဲ့ကြောင့်မလို့ဒီ TGLB book ဆိုတာကဒီစွမ်းနာလုပ်ခဲ့တဲ့ဟာလေးပေါ့နော်အဲ့မှာကျွန်တော်ကဒီမှာ extra required column for metric ပေါ့ဟိုပါပေါ့ပြောချင်တာကတော့upper confident limit နဲ့ lower ဟာလေးနဲ့ကိုတစ်ချက်ထုတ်တာပဲဖြစ်ပါတယ်အဲ့ဒီနှစ်ခုလေးကတော့ကျွန်တော်ကတော့ဒီဟာလေးကိုပေပါလေးမှာထည့်ရတာတော့တိတ်မတွေ့ဘူးပေါ့နော်ဒီမှာတဟက်တန်ဖိုးလေးထည့်ရတာပဲမြင်မှုရပေါ့နော်အဲ့တော့ကျွန်တော်တစ်ချက်ကြည့်ပါမယ်အဲ့တော့အခုဒီမှာဆိုရင် lower နဲ့ upper နဲ့ပေါ့နော်သူရဲ့ confidence ဟာလေးရလာပြီပေါ့နော်ဒီ b ရ a norm no 0တို့ business 0တို့ b ရ0ဒါကြီးတော့ကျွန်တော်အသေးစိတ်မသိဘူးပေါ့နော်ဒါကျွန်တော်ဒီဟာတော့တိတ်တော့အတုံးမပြုတ်လို့ဘူးကျွန်တော်ဟိုဒီပေပါမှာထည့်ရမယ်ဆိုရင်တော့ဒီမှာ bootstrap လုပ်ပြီးသားတဟက်တန်ဖိုးကိုယူရတာဖြစ်ပါတယ်ဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီပေါ့ special activity pattern နဲ့ overlap ကိုဘယ်လိုမျိုးဆွဲရတယ်ဆိုတာကိုရှင်းလင်းမယ်လို့ထင်ပါတယ်အဲ့တော့ဟိုပေါ့ပြောချင်တာကတော့ကျွန်တော်တို့ပထမအဆုံးဒီမှာဒီဟာအစလုပ်တော့မယ်ဆိုရင်ဒီတရားက2မျိုးပဲလို့ရပါတော့ပထမတစ်မျိုးကပါလေဆိုရင် species name ပေါ့နော် species name လို့မယ်ပြီးရင်အချိန်လို့မယ်ပေါ့နော်အချိန်ကိုပြီးရင်ကျွန်တော်တို့က number အနေနဲ့ပြောင်းပေးရတာ excel file မှာတစ်ခါပြောင်းပေးရတယ်ပြီးရင်ဒီမှာလာပြီးတော့ psi of pi နဲ့2နဲ့တစ်ခါမြှောက်ပေးရတယ်ပေါ့နော်အဲ့တော့လုပ်ပေးရတယ်ပြီးလို့ရှိရင်ကျွန်တော်တို့က account တစ်ကောင်တည်းအတွက်ဆိုရင်တော့ daily activity density plot လေးကိုဆွဲလိုက်ရင်ရတယ်ပေါ့နော်ဒီလိုမျိုးလေးဆွဲလိုက်ရင်ရတယ်ဒါပေမဲ့ account နှစ်ကောင်တည်း overlap တွက်ချင်တယ် activity တစ်ကောင်နဲ့တစ်ကောင်ဘယ်လောက်ထက်လဲဆိုတာတွက်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က overlap ဖြစ်တဲ့ကြောင့်ဘလို့နှစ်ကောင်စာပေါင်းပြီးမှပဲရပါမယ်အဲ့ဆိုရင်တော့ဒီပုံလေးကိုရလာမှာပဲဖြစ်ပါတယ်ဟုတ်ပါပြီပြီးရင်နောက်တစ်ခုကဟောပေါ့ကျွန်တော်ကဒီမှာပုံကိုကြည့်ပြီးတော့သူကဟိုအကြံမြင်ခံမှန်းလို့ရတယ်ပေါ့နော်ဒီကောင်ကဟိုဒီ single မှာဆိုလို့ရှိရင်ဒီမှာဆိုရင်ဒီကောင်ကတော့ဥမာပေါ့ဒါယာနဲ့ပေါ့နော်နေ့တနေ့လုံးအတစ်ဖြစ်နေတဲ့ကောင်ပေါ့နော်ဒီမှာဆိုလို့ရှိရင်တော့ဒီကောင်ဆိုရင်တော့ဟာဖြစ်မဲ့ထင်တယ် Chris Cooler ဖြစ်မဲ့ထင်တယ်ဟိုပါပေါ့သူကဆိုလိုတာကတော့နေ့ကင်းနေ့ဟိုနေ့လေကင်းနေ့ပေါ့နော်အဲ့လိုမျိုးဟာဖြစ်နေတဲ့ကောင်ဆိုပြီးတော့တွေ့ရမှာခံမှန်းလို့ရပါတယ်ဒါပေမဲ့သူ့ကိုတိတိကျကျတွေ့တာပေါ့နော်ဒီကောင်ကမနက်ခင်းထွက်တာလားညခင်းထွက်တာလားနေ့လေခင်းထွက်တာလားဆိုတာကိုဟိုဟိုတိတိကျကျပြောဖို့အတွက်တွေ့ရတဲ့ function တော့ရှိပါတယ်ကျွန်တော်အခုဒီသင်ခန်းစာမှာတော့အဲ့ဒါကိုပြောပြပြီးမှာမဟုတ်ပါဘူးဒါတော့ရေးဘူးကြကြည့်ပြီးတော့ကျွန်တော်ကအော်ဒီကောင်ဆိုရင်တော့ဟိုနေ့လေခင်းလောက်ကိုနေ့ပေါ့ညနေနေဝင်ခါနီးအချိန်ကိုကြိုက်တယ်ပေါ့နော်အဲ့လိုမျိုးဒီဟိုအကြံမြင့်အနေနဲ့ဟိုခံမှန်းလို့ရပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ဟိုဟာတော်တော်လေးစုံသွားပြီလို့ထင်ပါတယ်အဲ့မှာကျွန်တော်ကနောက်တစ်ခုကပေါ့နော်ကျွန်တော်က daily activity pattern ဆိုလို့ရှိရင်တော့ဒီပုံစံလေးကိုပြောတာပေါ့နော်အဲ့မှာ seasonal activity pattern ဆိုပြီးဆွဲကြတယ်ပေါ့နော်တချို့ကြောက်လဲ seasonal ဆိုတာကတော့ဥမာနွေရာသီမှာထွက်တဲ့ပုံစံနဲ့ဆောင်းရာသီမှာထွက်တဲ့ပုံစံပေါ့နော်သူတို့ဘယ်လိုမျိုးပြောင်းသွားလဲပေါ့အဲ့ဒါကျတော့ data sheet ကိုသူက2မျိုးပြင်လိုက်တာပေါ့နော် tiger ရဲ့နွေရာသီမှာထွက်တဲ့ဟာအဲ့ဒါကျတော့ဒီ data လည်းတစ်နှစ်လုံးစာကောက်ထားရမှာပေါ့နော် tiger နွေရာသီမှာထွက်တဲ့ဟာ tiger ဆောင်းရာသီမှာထွက်တဲ့ဟာပေါ့နော်အဲ့လိုမျိုးလုပ်လို့လုပ်လိုက်လို့ရှိရင်တော့သူက seasonal ပေါ့နော် season ဒီ alike ကိုဘယ်လိုမျိုးပြောင်းသွားလဲဆိုတာကိုထည့်လို့တွက်လို့ရမှာပဲဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုရင်တော့အားလုံးပဲရှင်းလင်းမယ်လို့ထင်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်